ဒီသနာတော်နဲ့2500ချောက်ဆက်တခုကောဇာတက်ကလေး1300ခုနှစ်ဆက်ခုခုတပေါင်းလာပြီနေမင်္ဂလာရှိတဲ့ညချအခါကာလသမယမှာစခိုင်းတော်ယုတ်ဝိပဒနာအကယ်ဒမီဓမ္မဘိမ္မာတွင်၌ဆင်းရဲခြင်းမပြုလို့အတော်ဓမ္မတပင်ဒီဓမ္မတပင်ကဘာကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတယ်ဆိုရင်ကျေးဇူးရှင် ဒီကဘာဗုဒ္ဓတက္ကသိုလ်အများကြီးအဓိပတိဖြစ်တော်မူသောတိရိကုသောဖရာကြီးရဲ့80တနှစ်ပြည့်မွေနေ့ဝိဇာတမင်္ဂလာကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့တရားပွဲဆိုတော့ဖရာရဲ့မွေနေ့မင်္ဂလာဒါကဝိဇာတလို့ခေါ်တယ်မနေ့ကတော့80ပေါ့ဒီကနေ့တော့ပါလေ80တနှစ်ပြည့်သွားပြီ80တနှစ်ပြည့်တဲ့နေ့ဒီတပေါင်းလာပြီနေ့ပဲ စာပေမှာပြောထားတယ်ကာလောကတတိဘူတာနိအချိန်ကာလကသရဝါတွေကိုဝါမျိုးနေမနေ့ကနေ့ဆယ်ဆွဲခု20တိမနေ့က30ဆွဲခု30တိမနေ့က40ဆွဲခု40တိခုဆိုတော့ဘုရားကြီးကမနေ့က80ဆိုတော့ဒီကနေ့80တိအဲ့ဒါဘာကဝါမျိုးနေတာအချိန်ကာလကဝါမျိုးနေတာနော်ဘုန်းကြီးတို့လွန်ခဲ့တဲ့ ဘုရားတက္ကသိုလ်ရောက်ခါစပေါ့မန္တလေးကနေပြီးတော့ဒီဇာကန်ကိုရောက်လာဆိုတော့ဘုရားရဲ့ခြင်းမှာစံပယ်လွေခင်းပြီးတော့စာလိုက်မယ်ဆိုတဲ့ရည်ွယ်ခြင်းနဲ့လွန်ခဲ့တဲ့နှစ်လောက်ကဘုန်းကြီးတို့စကိုင်းတောင်ရောကဘာဗုဒ္ဓတက္ကသိုလ်ကိုရောက်လာခုနှစ်အတိအကျပြောမယ်ဆိုရင်တော့1300ချောက်ဆက်3ပေါ့နော်ဘုန်းကြီးတို့စတင်ရောက်လာတဲ့နှစ်အဲ့တော့ကဘာဗုဒ္ဓတက္ကသိုလ်မှာအဆောင်ကြီးကခုလ
ဘုန်းကြီးတို့မျက်မှောက်ရှေ့မှာတင်ဖြစ်သွားတာတိန်တော်ကြီးဆိုတာလည်းပဲရှိသေးဘူးအဲ့တော့တန်ခါလေးကလည်းဘေးသေး20ဝန်းကျင်လောက်ပဲရှိတယ်နိုင်ငံခြားမှာပညာသင်ပို့လွှတ်ထားတာက10ပါခုဗုဒ္ဓတက္ကသိုလ်မှာတရင်သုံးနာကအပ20 30ဝန်းကျင်လောက်ရှိတယ်ဆိုတော့ဘုရားပြောတဲ့စကားလေးမှတ်မိသေးတယ်ဒါငါအတွေ့တော့ရဲဘော်3ချိန်ပဲกว่าဆိုပြီးတော့လွန်ခဲ့တဲ့18လောက်ကအဲ့တော့ဝိပဿနာအကယ်ဒမီဆိုတဲ့နေရာကြီးကတော့ဘေးသေးတကယ်နော်တောချုံနေရှိတဲ့နေရာကြီးလူသူအရောက်ပေါက်မရှိတဲ့နေရာကြီးပေါ့ဒီကနေ့တော့တကယ်ဝေဇန္တာဗိမာန်ကြီးအလားအစောက်ကြီးတခန္ဓနာနဲ့ဖြစ်ပေါ်လာအဲ့ဒီလိုဖြစ်ပေါ်လာခြင်းသည်အချိန်ကာလတွေနော်ကြာညောင်းသွားလို့အဲ့တော့ဘုန်းကြီးတို့ယောဂသားကဆောဘုရားရဲ့တက်တော်ဟာ60ကျော်ပဲရှိသေးတယ်ဆောင်းဝါးတွေလည်းအာရပါရခြားတော်မူတယ်တရားတွေလည်းအာရပါရဟောတော်မူတယ်သင်္นานนี่แหละอายะปายะปูชะတော်มูเรสาริแหละอายะปายะยีတော်มูเรเตตโตก็60จออะกุรปะยิเตยิ80จอဆိုတော့ตั้วยินเนาะเลเลต้วยไปတော့ตั้วနေยะเอไรก็บาပြောเลยกาโลกิเตติบูตันนี่อะฉิงกาลกะตัตตวะริวาญูนี่ตระวะไดตระวะไดปะยิเตยิวาญูนี่แหละเวตะอุเตียวเทศก็วาญูนี่ดำหมูဒါကဘာပြောတာလဲဆိုရင်တန်ဝေကရစေဖို့ငါတို့လည်းပဲဒီနေ့ဒီလိုပဲ89ဆိုဒါလည်းပိဋကရဲ့ကံကောင်းမှဗျာနော်သီလကောင်တမာရီကောပညာကောဒီလိုကောင်တွေနဲ့ပြည့်စုံတော်မူချမ်းလို့တတန်းရှိတာမို့လားတတန်းက85အခုဆိုတော့ဘုရားက81ဆိုတော့တတန်းတော်ကြော်သွားပြီနော်အဲ့တော့81ဆိုတော့ပိဋကရဲ့အသက်ကကြီးတော်မူအသက်ကြီးပြီမဲ့စိတ်တက်ကတော့နုပြော်နေစေပဲအဲ့ကြောင့်ဆိုဘုရားပြောတဲ့စကားတခွန်းဟေးငါတပည့်တို့မတ်တာငါကသီမနာမေကွအတက်ကတော့80ကျော်ဒါပေမဲ့စိတ်တက်ကတော့ဗာလေနုပြိုနေစေပဲညနေခင်းကပဲဆိုဘုရားပြောခဲ့တဲ့ဩဝါဒစကားတခွန်းခန္ဓာကိုယ်ကြီးအိုမင်းရင်ယောပြီမဲ့တို့ကောင်းတရားတွေကတော့ဘယ်တော့မှမအိုဘူးဘယ်တော့မှမရင်ဘူးသီလတမာရီပညာပြီးတော့စိတ်တက်အဲ့ဒီမိတ္တရေတို့ကောင်းတရားတွေကတော့ဘယ်တော့မှပါလေ။ပုံမင်းနဲ့ဆိုတာမရှိပါဘူး။အဲ့ကြောင့်ဆိုတော့ဘုရားကပြောတယ်။ငါတော့သီမနာမေကွာ။ဆိုဘုရားရဲ့နော်ခိုင်မာတဲ့စိတ်ကအသက်ကြီးပြီမဲ့စိတ်ကတော့နုပြိုနေစေပဲ။အရွယ်ရင်းပြီမဲ့
วิริยะก็อาก้องนี่เสเวขณะกูจิก็ย้ายนี่แม้ญ่อลิ้นเจ็ดดิก็ชี้นี่ตรงเวเป็นญามังก็ชี้หมดซะอย่างแม้เป็นญามังก็ได้กระโดดจิตตรงอย่างเห็นก้องมาเวนักงานญาติมาส่วนเนาะอ๋อพุทธวิหารอะไรตะคุวิตะคุดีซอยอย่างเห็นก้องมาเวสุริโดญ่อลิ้นเจ็ดดิก็တော့ไปได้ชินตันนี่เสเวจ้ะเนาะเอ้อน่ะดิก็พ่อจิก็บาเลยปัญญูยะล่ะ အဲ့လိုကျင်ညိုပြီးရင်ငါတို့လည်းပဲအပုံတရားပုံရင်တပုံတော့မြတ်အပုံထောင်ပုံရင်တပုံတော့မြတ်ဒီလိုစိတ်တက်ဒီလိုခံကြက်ကိုငါတို့အတူယူမှာပဲဆိုပြီးတော့အဲ့ဒီလိုစိတ်မျိုးနဲ့ပိတ်တဲ့ရေဆောဖျားကိုပူဇော်ရမှာမို့လားပြည့်စုံတဲ့ဘုရားကျတယ်လို့ဆောဖျားရဲ့စိတ်တက်ဆောဖျားရဲ့ဝိရိယအသက်ကြီးနေပြီစိတ်တက်ကတော့နှုတ်ပြောနေသေးပဲအရွယ်ရင်းတော်မူပြီး วิริยะก็တော့อาก้องณีเสเวขณะกูก็เน้นๆเลยတော့ย้ายနေပြီဒါကြောင့်လက်လေးတွဲပြီးတော့ตั้วရเนาะခန္ဓာကိုယ်ย้ายမြှောက်လင်းจิตတွေก็တော့ဘိတ်တည့်ရှင်သန်နေเสပါပဲအဲ့ဒီစိတ်တဲ့အဲ့ဒီခံယူချက်အဲ့ဒီวิริยะတွေကိုဘုန်းကြီးတို့ကပူဇော်ရမှာဗျာအဲ့တော့ဆိုဘုရားရဲ့ มวยนี่วิทยาธรรมมงคลก็จ้องปิ๊บไปแล้วดิกรณีเนี่ยเตียเวสิญญ์จิ้มมาจ๋าเลยดิกรณีเนี่ยสิญญ์จิ้มมาปิ๊บแล้วတော့เตียเวไหนบุญญีขอจ้าแม่เตียก็นี้เปาะได้บวชพระเตียบาเลยนี้เปาะได้บวชสรุปเตียတို့ก็มโหจาเต็มมีมาเตียบัญชีเพชรดอมุโตตรงโลกทั่วทาพระเชิญก็เหมือนก็อารมณ์ละอุฉิมุไปแล้วชิโคไล่จะอย่างอ๋อ เดโซดีโดกรุณีนานาโดปะระตะมะเวโหกรุณาเมยันตะนิพพานังโอติสะทุกขะรังกะรังโยนาโดงายกุกวนงะโอเกยฤยงะเนมะจันลุนะญะยีโกสะยะตะเกจินพะยะชินกรุณาเมติกรุณีนาตัตตะวะกะเวสิยะจิน ยอมเปลี่ยนแปลงละสวามากรุณาโดติเตนโสติโตมะช่องตาอังคังกะตัตตังอนุโสอัตติภิเวกรุณาเมยันตะนิพพานังละนัมมีลาวอนิยอกเลยะเมมอปุญญะเมนิพพังโกอติสะอลเวตะกุละเมอยู่เวโพลุตวัตตาสนโลกวายเวทุกขะระตัมมะลุญะมะจันอาออ ทุจันลงแก่ปุญญังแก่ตัวบารมีภิมุโกกระยังกระรณตอลิเตจิกิงกะตะติญญะเด้งๆเส้นๆปุญญันหนอมุเลยะประทันลุณะภะมะตัตตะวะโรอิอโจสีวาโกอาวินโหก้องสวามะตวยสังเวตอมุเกบาเวอิตันนะทังไหกุกวยงะโหเกเวงะเนมะจะลุณะญะอิ โกสัยยะตะเกณฑ์โตพระญาณกรอเมกโกเมยันเตยโหปุคคุเตยานาปุคคุโกโซอกุณโตพระญาณตะบิโตรุติวนัมมะเตยโหเตยานาเบยังกวาฤยฉันตะอมนิพพานยอกจังสุปันตังกาโยเตสวาสิกุกรอไล่เจบากุอิเมสวาพะยา ကတော့ဒါဘုရားရှင်ကိုရောမြတ်ကိုလက်အုပ်ချင်းကိုရှေ့ခိုးပြတဲ့နောက်ဒီကနေ့ညဘုန်းကြီးဟောကြားမယ့်တရားကပိဋကတ်ပါတရားပါလေနေပြောတဲ့ဘဝနော်နေပြောတဲ့ဘဝဆိုတာသောကကင်းတဲ့ဘဝပေါ့ဒါပေမဲ့ပုထုဇဉ်လူသားတွေမှာသောကကင်းရလားမရှိပါဘူးဗျာလူတိုင်းလူတိုင်းမှာအပူရှိတယ်တဲ့နေတာနဲ့များတာဒါပဲခွာတယ်နော် အဲကြောင့်တခါကြီးတောကပြောတယ်အရှင်ဘုရားတဲ့အပူမရှိရင်လူမပီတာဘူးတဲ့တခါကြီးလက်ခံနိုင်ရလားအဲ့တော့ပြောရင်ကဘိသေးပုထုဇဉ်လောကမှာသောကကင်းဖို့ဆိုတာမလွယ်ဘူးသို့သောအဲ့ဒီသောကမလွန်ကင်းဖို့တော့အရေးကြီးတယ်ဗျသောကမလွန်ကင်းဖို့အတွက်
เตยะธรรมฤาจิญญัญจกอัธุยะเมเตยะศีเดปุคคุติญีเอเรเตยะเมศีเนาะมญีอีบุเอ้อนี้เปียวเดบวะนี้เปียวเดบวะสัวโตกะกินเนบวะตะนี้โตกะเนเดบวะเอลุโตกะเนเดบวะโกยะจิเนสวยปิเตยเตยะศีอองจูดายะเตยะศีเดปุคคุติกุกุโกจินเนเดกุกุโกอายะเรอธิกะกุโลกะเรอลุยะเดเปลี่ยนด้วยจีปอก้องเนลุยะเดเลศีเดมะก้องเนลุยะเดเลศีเด มะก้องเนี่ยลุยะเดตุ้ยละเย็นสิทธิ์แท้มาปิติปี้ติဖြစ်ရလားဩဘယ်တော့ကတော့ငါဒုစိတ်တွေလုတ်ခဲ့တယ်ဟိဘယ်တော့ကတော့မကောင်းတဲ့စကားတွေငါပြောခဲ့တယ်ဟိဘယ်တော့ကတော့ငါပစုကိုဒုက္ခပေးခဲ့တယ်ဆိုပြီးတော့အဲ့ဒီအကြောင်းနေပြန်တွေးလိုက်ရင်ပိသေးစိတ်แท้มาပီတိမဖြစ်တဲ့ပြန်တခါတည်းနောင်တတော့ရတယ်မို့လားနောင်တရတယ်ဆိုတာကုစုလုတ်လို့လားအကုစုလုတ်လို့လား အကုသိုလ်လုံးရင်နောင်တရတယ်ကုသိုလ်လုံးရင်တော့ပိဋိဖြစ်တယ်ဗျနော်ဘယ်တော့ကတော့အလူတန်းတွေလုခဲ့တယ်ဘယ်တော့ကတော့စတုဇာတွေကျွေးခဲ့တယ်ဟိဘယ်တော့ကတော့သရောဖျားရဲ့မွေးနေ့မှာသွားရောက်ပြီးတော့ဘာတွေလူခဲ့တယ်ဟိဘုဇုကောင်ကဘလောက်ကူညီခဲ့ဘူးတယ်ဆိုပြီးတော့ကောင်းတဲ့လုံးရဲ့လေးတွေပြန်တွေးလိုက်ရင်စိတ်ထဲမှာပိဋိတည်းကျင်နူးတယ်အဲ့ဒါကိုပါပြောလဲစာကနုတ်တတိ အဲ့တော့ဆိုချင်တာကကောင်းတဲ့လုံရမကောင်းတဲ့လုံရနှစ်မျိုးရှိသည်နဲ့ကောင်းတဲ့လုံရလေးတွေပြန်တွေးရင်စိတ်ထဲမှာပျော်တယ်။ဘာဖြစ်လို့ကောင်းတာတွေလုတ်ခဲ့တာလဲဆိုတော့ဘိသေးတရားရှိလို့ပေါ့။အဲကြောင့်တရားရှိတဲ့ပုဂ္ဂိုလ်ဒီကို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 ကျင့်နဲ့ကိုကိုကိုအားရနော်ကိုကိုကိုကျင့်နဲ့ရင်ဘိသေးရဲ့ကိုကိုကိုကျင့်ရိုးတယ်သူများကျင့်ရိုးဖို့တဲ့ကိုကိုကိုကျင့်ရိုးဖို့ရည
ไอ้ดอกโกโกโกจีญูมาเลยไปได้ถ้าหนีได้อไคตมาเลยหนีเปอร์เลยตีได้อไคตมาเลยตีเปอร์เลยถ้าส่วนอนิจจุจีหนีเปอร์ได้บวชตีเปอร์ได้บวชยัจฉิญเนี่ยไปได้เตยาสิอ่ะไอ้เตยาก็ทีเนี่ยมาပြောခြင်းเนี่ยพ่อจีก็เตยา4မျိုးเตยาปะเนမျိုးยัตตะติสตุโรธัมมะตัตตะตะกะระเมตีโนติสสะธัมโมทิฏฐิสะกะตะวิเปสะนะโตสติยัตตะจินปุคคุมะสะโกสะสะกะติละกังติสสะสะติสสะติละกังธัมโมสะปัญญาติละกังทิฏฐิสะวิริยะติละกังသတုရော၄ပါးကုန်သောဣတိဓမ္မဣတယတုတိယတအခြင်းပုဂ္ဂိုလ်မှာအဋ္ဌိတန္တိရှိကြပေကုန်၏သောပုဂ္ဂလောအဲ့ဒီတရား၄မျိုးနှင့်ပြည့်စုံတဲ့ပုဂ္ဂိုလ်ဟာပိဇာနှောင်းသောကမ္မနာသောစတိစိုးရိမ်ခြင်းဆိုတာမရှိဘူးဣတိဤသောဘဂဝါဘုန်းတော်ကြောင့်မတဲ့ခင်ဘုရားရှင်ကိုယ်တော်မြတ်သည်ကရေတိကောင်းစွာမဲ့သွေမိကြတော်မူခဲ့ပါပေတတိတရားနည်းမျိုးရှိတဲ့ပုဂ္ဂိုလ်ဟာတဲ့နောက်တစ်ချိန်မှမဆိုးရင်ရဘူးတဲ့ဒီဘဝဖြစ်စေနောက်တန္တရာဖြစ်စေတရားလေးမျိုးရှိတဲ့ပုဂ္ဂိုလ်သည်ပိဋကရဲ့ဆိုရင်ချင်းဝန်နေချင်းသောကဆိုတာမရှိဘူးသောကဆိုတာမရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝဟာနေပျော်တဲ့ဘဝပဲအဲ့ဒီတရားလေးမျိုးကဘယ်လဲဆိုရင်နံပါတ်1ကစာကနံပါတ်2ကသစ္စာနံပါတ်3ကပညာနံပါတ်4ကဝီရိယစာကဆိုတာစွန့်ကြဲတာပေးကမ်းတာသစ္စာဆိုတာဘိသက်ရဲ့မကန်တဲ့ဇာကအပြောနဲ့အလုံကြီးတဲ့ဒီတိုင်းပြောပြီးရင်အဲ့ဒီပြောတဲ့အတိုင်းလိုက်နာတဲ့ကျင့်သုံးတဲ့ဒီနေရာမှာတော့ဝစီသစ္စာပေါ့။ဘာသစ္စာ?နံပါတ်3ကဘာလဲ?ပညာ။ပညာဆိုတာစင်ကျင်တုံတရားပဲ။နော်စင်ကျင်တုံတရားဘဝမှာသိအရေးကြီးတယ်။ဘာကြောင့်လဲ?ဘာပဲလို့လို့လုံးတဲ့မလုံးတဲ့ဖြစ်တဲ့မဖြစ်တဲ့ဘိသက်ရဲ့မချင့်ချင်ရဘူးလား?စီဝါရေလှုပ်လှုပ်ကြည်ပေါ်ရေလှုပ်လှုပ်ဘာသာရေပဲလှုပ်လှုပ်လူမှုရေပဲလှုပ်လှုပ်ပရဟိတအလုပ်တွေပဲလှုပ်လှုပ်ဖြစ်တဲ့မဖြစ်တဲ့နိုင်ချင်ရတယ်စဉ်းစားရတယ်အဲ့ဒါကိုပါပြောလဲပညာပဲနောက်ဆုံးပြဿနာတွေတွေးပြီးဆိုတဲ့အခါမှာဘိသရေဒီပြဿနာတွေကိုဖြေရှင်းနိုင်ဖို့အရေးကြီးတယ်နော်
ပြဒနာရှိတဲ့အခါမှာဆံပါဘူးတဲ့အဲ့ဒီပြဒနာကိုမဖြေရှင်းနိုင်တဲ့ကအဲ့ဒါကပို့ပြီးတော့ခက်တာနော်။ဒါကြောင့်လေဘဝဆိုတာရလာရင်ဘိသက်ရဲ့ပြဒနာဆိုတာရှောင်လို့ရရလား။ရပါဘူး။ဒါကြောင့်ဘုန်းကြီးကပြောခြင်းနဲ့ဘဝဆိုတာဘာလေးပြဒနာပဲ။လူဖြစ်လာခြင်းဒီအဲ့ဒီပြဒနာတွေကိုဖြေရှင်းတတ်ဖို့တရားတွေနာနေခြင်းဒီပြဒနာတွေကိုဖြေရှင်းတတ်ဖို့ စင်ညုံတရားဆိုတာပိဋကတ်ကိုမှတရားတွေနာထားမှဖျားကဒီလိုဟုတ်ခဲ့တယ်။အော်ဒီလိုလေးနှလုံးသွင်းမှဖြစ်မယ်။ဟောနော်။တရားနာထားမှလည်းပိဋကတ်ရဲ့သူကချင်းချင်းတက်တာ။အဲ့တော့ချင်းချင်းနေစဉ်းစားတဲ့ဝေဘာနဲ့သုံးသက်တဲ့အဲ့ဒါပညာပဲအဲ့ဒီပညာရှိမှလည်းကိုယ့်ဘဝကိုထင်းကျောင်းနေတာ။ကိုယ့်ဘဝကိုထင်းကျောင်းနေမှလည်းဘဝဟာငြိမ်းချမ်းပဲတဲ့။နောက်ဆုံးနံပါတ်လေးကဝီရိယ။ဝီရ
นบัตติกะสากะสากะสวาบาลเลยสွန့်ลွတ်ดาเปกันน่ะบาเพิ่นโลเปิดาเลยสู้เนี่ยเปิ่นโลโกเปิ่นไล่ดาฮะตะกะเลยสรอี้เนี่ยมูเนี่ยตั้วพี่รอหลุเมหิบาเพิ่นโลหลุดาเลยหลุเจินโลโกหลุไล่ดาหลุเจินโลหลุดาสรอมันหลุเจินเมเนี่ยหลุอะไรกันอยู่ไม่ศีบูล่ะสรอ เอกัตตระกะปุณณโลจิโกเนาะตู้เยอวัฏฐะนี้ตะเปลี้โกหลุบ่ได้บะยุตัยอะญุญุเส้นท้ายได้บ่ล่ะอะจ่องทานะสรว่าสิตัยยะดันเนี่ยตู้เด้เนาะพ่อนี้โตเลยอะญุญุจုံบ่ว่าเลยตะเกร้อสากะสรว่าเปยเด้ตะซงตะยอกโกตะซงตะคู่เปยไล่เด้บะเปลี้โลเปยดาเลยเปยจินโลโกเปยไล่ดากูสรบะยะเยมุนีมาตังกะรอญะติญะมะสวาคู่ตุยยะเด้งาหลุเมหิบะเปลี้โลหลุดาเลย หลุจินโลโกหลุไล่ตาพ่อนี้สรพระญาติโกติงงาเสหลุเด้บ่บาเพิ่นโลหลุดาเลยหลุจินโลโกหลุไล่ตาสรพระญาติก็ก้องปุ๊บพี่รอมิตรนี่โอ้จิตมุญญ์ท่ําแม่ตะเนาะสิทธิ์แท้มาปีติผิดเด้เสียเยเมตตางายาบีสรพี่รอเนาะเอ้อเดซงเตียโกเดซงตะคู่ไปไล่ติ ဘာပဲပြေပြေဘာပဲဆွတ်ဆွတ်စိတ်ထဲမှာဗိဒ္ဓေအဓိကတော့စေနာရရုံးရဲ့အဲ့ဒါဘာပြောလဲစာကပဲလွန်ခဲ့တဲ့ချိန်တုန်းကယွာလေးတယွာမှာမြင့်တဲ့နွမ်းမလေးသာဖဏီယောက်ရှိတယ်သာဖြစ်သူကတော့အိမ်တောင်နဲ့ဘွာဖြစ်ဖြစ်သူကတော့မိခိုးသူပေါ့အသက်ကခေါင်းနဲ့ဆဲချောဆဲဆဲဝန်းကျင်လောက်ရှိရောပေါ့အဲ့တော့ဗိဒ္ဓေ ညစီကမွေးနေအဲ့တော့မျက်စိကမွေးနေတော့ဒီမျက်စိလေးငါပြန်မြင်ရရင်ကောင်းပါပဲမြို့မှာတော့သွားကူးရင်ရတယ်လို့အဲ့ဒီတရင်လေးကြားရတော့သားဖြစ်သူကိုပြောပြတယ်ငါသားရေအဖေတော့ဒီမျက်လုံးလေးသွားပြခြင်းနဲ့ကွာမြို့မှာအထုကူဆရာဝန်တွေရှိတယ်လို့ပြောတယ်အဲ့ဒီလိုခဏခဏပူဇော်တော့သားဖြစ်သူကမရှိမရှိမဲ့ဗိဒ္ဓရဲ့မက်တန်လေးလင်္ကာတော်ချစ်ချုပ်ပြီးတော့မြို့ကိုတက်လာသူ့အဖေ မျက်လုံးပြဖို့ပေါ့ပြောတဲ့အခါမှာဆေးကန်လိုက်စာဆေးကန်တွေးပြီဆေးကန်တွေးပြီဆိုတဲ့အခါမှာအဲ့ဒီဆေးကန်နဲ့ဝင်ပြီးတော့ဆရာဝန်နဲ့တွေးတယ်ဆရာရဲ့ဒါကျွန်တော်အဖေပါမျက်လုံးမွေးနေလို့မျက်လုံးမမြင်ရလို့အဲ့ဒါလေးစမ်းသပ်ပေးပါဒါနဲ့ဆရာဝန်ကစမ်းသပ်စမ်းသပ်တဲ့အခါမှာဒီတိုင်းတော့မရဘူးပြတယ်မျက်လုံးခွဲမှရမယ်မျက်လုံးခွဲရင်တော့ပြန်ပြီးတော့မြင်နေလေဆိုပြီးတော့ဆရာ
Hagim Yidugaro, Bionida, Dabiduga, Tuya, Eka, Sandido, Mulia, Linga, Don, Loma, Lopa, Melapo, Dania, CIA, Yellow Queda, Hopa, Belalo, Kunjam, Alonzo, Gola, Besant, that they bought, that they swing a loud day. I don't believe the Luchanda who the days would have a beautiful love be met. The Niluma, the Nisaya, the Sia, the Tayo, a duet jarro, the days would have Lue Guyena. A Pian Jazubia Hangada, Queen Yadisu, a Piale Pian Jazu. A Chinigo theater, believe the David Duga, do you ever go, let's have you, Eddie, a Kandegani, no? A Bingo Trellari. Pelaya Jima. Pagan, you got a
Vì bế sang ngàm bà lâu phù, chá bế sang lâu nhỏ chú lê khuế bế tiên nà bố. Ấy đó tá bà nè, bà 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 ဘဝတစ်ခုဖြစ်သွားကိုယ့်အတွက်ပက္ကတနတိတပန်းသူတွေဘိဒ္ဓရေဘဝတစ်ခုလို့ဖြစ်သွားအဲ့တော့ဒီလူတွေအတွက်ပတ်စံတဲ့ခက်ခဲနေတယ်ဟိုအဖိုးကြီးကလည်းခွဲကျင်နေတယ်အင်းငါကုညီမဲဆိုပြီးတော့တရာပေါက်သွားဒါနဲ့အခန်းထဲဝင်ပြီးရဆရာမကိုပြောပြရဆရာမကိုနာဖူးကြီးမျက်လုံးခွင့်ရင်ရလားရတာပေါ့ဗျာဘယ်လောက်လောက်ကုန်ကြမလဲ အလုံးစုံကုန်လာတသိမ်းပါပဲဗျာဒါဆိုရင်ကျွန်တော်အဲ့ဒါလူခင်းပဲဒါနဲ့ဘိဒ္ဓရဲ့အလူရှင်ကပတ်စံတဲ့ဒကာနဲ့ထုတ်ပြီးတော့ရှင်တဲ့အခါမှာဆရာဝန်ကသူ့ရဲ့တပည့်လေးကိုအဲ့ဒီသဖတ်နေရောပြန်ခေါ်ခိုင်းသဖတ်နေရောအခန်းထဲပြန်ရောက်လာတယ်ဆရာဘာကိစ္စလဲခင်ဗျားတို့အတွက်အလူရှင်ပေါ်သွားပြီဗျာအဲ့ဒီအတွက်မကြောင်းကြမ်းနေခင်ဗျားခွဲကျင်လာခွဲပေးလို့ရတယ်အလူရှင်ပေါ်သ
ကျွန်တော်ကအခုလိုထိုင်ကြည့်နေရတာအခုလိုအလူရှင်ပေါ်သွားပြီဆိုတော့ဆရာရေဝန္တာလိုက်တာအဲ့ဒီအလူရှင်ကိုလေကျေးဇူးတင်လိုက်တာအဲ့တော့အဲ့ဒီလိုပိဋိဖြစ်နေတာကိုအလူရှင်ကကြည့်ပြီးတော့ဝန္တာနေတာဒါကြောင့်ပိဋိပိဋိဟာတပါးတူကိုနော်ကုဆက်သွားတယ်နော်ပိဋိကုဆက်လို့တော့ကလည်းမကုဆက်ဘူးလား တပါးသူတွေဝန်းနေနေတာတွေတပါးသူတွေငိုယိုနေတာတွေတွေ့ပြီဆိုရင်ကိုယိုပါပိတဲ့နော်ရခဏတစ်ချို့တော့စိတ်ထဲမှာတော့ကမသိမသာလေးဖြစ်သွားတယ်ကိုနဲ့ပတ်သက်ရင်ပတ်သက်တော့ပိတဲ့တော့ကဖြစ်ပြီဒါကြောင့်တော့ကကုတဲ့တယ်လို့ပီတီလဲကုဆက်တတ်တာပဲအခုအလူခံပုဂ္ဂိုလ်ပြောတာကိုကြည့်ပြီးတော့အလူရှင်ပုဂ္ဂိုလ်ကပြောနေတာရလို့ပြောတာမဟုတ်ဘူး ပေးလို့ပြောနေတာရာယူခြင်းကြောင့်ဖြစ်ပေါ်လာတဲ့ပီတိမဟုတ်ပိစက်ချင်းကြောင့်ဖြစ်ပေါ်လာတဲ့ပီတိအဲ့တော့မျက်လုံးတစ်လုံးလူလျက်တဲ့အလူရှင်တော်တလောက်ဝန်တန်နေတယ်ဆိုရင်ဘုန်းကြီးတို့ဒီဒီကုသိုလ်ဘုရားကြီးစကုဒါနမျက်စိအထုကုစီယုံနေစီယုံနေ၃၀ကျော်လောက်ဖွင့်ထားတာမျက်လုံးပေါင်း ပလောက်ထိဝန်တာတရားကောင်းလဲဒါလေးကိုတွေးကြည့်အဲ့တော့စေယုံကြီးတွေဆောက်တယ်ဘာဖြစ်လို့ဆောက်တာလဲဟာဆောက်ခြင်းလို့ကိုဆောက်တာပျော်လို့ကိုဆောက်တာဟိဆိုတော့ဘုရားကြီးကတော့ဒီတိုင်းပြောတယ်တရားရင်မြောင်များစွာဟောခဲ့ပြီဒီတက္ကတူတွေမြောင်များစွာတိဆောက်ခဲ့ပြီပြီးတော့စေယုံတွေလည်းမြောင်များစွာငါခုဒီနေ့ညင်းဝေးတယ်ဆိုတာမရှိသေးဘူးအဲ့ဒါမှတ်ထားွားတဲ့အဘိဓတိဘာဝနာ အဘိဓတိပြောနေတာညီငွေတယ်ဆိုတာပါလေမရှိဘူးညလုံးလေးတစ်လုံးလူလိုက်တဲ့အလူရှင်တော်တလောက်ဝန်တာရင်ဘုန်းကြီးတို့ဆိုတော့ဘုရားဆိုရင်တော့ဘိသေးဒီပီတိဟာတိုင်းတာလို့ကိုမရတော့ဘူးနေပြောတဲ့ဘုန်းကဆိုတာအဲ့ဒါပါလေနော်ယတတိဇတုရောဓမ္မတတ္တသံဃရမေတိနော သစ္စာဓမ္မောဒီတိသံဃောအတဝိပိသနာသောစတိယတခြင်းပုဂ္ဂိုလ်မှာသာကောသာသကတိလကောသစ္စာသာသစ္စာတိလကောဓမ္မောသာပညာတိလကောဒီတိသဝီရိယတိလကောဇတုရောလေးပါးကုန်သောဣတိဓမ္မဣတိယတို့သည်အတိတန်တိရှိကြပေကုန်၏သောပုဂ္ဂလောအဲ့ဒီတရားလေးမျိုး ਨੇ ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဝိဇ္ဇာနောင်သောကမ္မနာသောစတိဆိုရင်ချင်းဆိုတာမရှိဘူး တရားလေးမျိုးတရားဘယ်နှမျိုးနံပါတ်1ကစာကနံပါတ်2ကသစ္စာအဲ့ဒီသစ္စာကဘိသေယဝစီသစ္စာကိုပြောတာနော်ဘုရားဓမ္မသစ္စာဆိုကြတယ်ဆိုတာဘိသေယဟောဒီဝစီသစ္စာပဲအဲ့တော့သစ္စာဆိုတဲ့ကမ္မကြီးရဲ့အမျိုးမျိုးရှိတယ်တချို့ပုဂ္ဂိုလ်များကဖေးအန္တရာယ်ကင်းဖို့ဆိုတဲ့ရည်ရွယ်ချက်နဲ့သစ္စာဆိုတာ
တချို့ပုဂ္ဂိုလ်များကအာကုတ္တမလို့ဖြစ်ဖို့ဆိုတဲ့ရည်ွယ်ခြင်းနဲ့သစ္စာဆိုတာဘလို့ပဲဆိုတော့အဲ့ဒါဝစီသစ္စာပဲအရှင်ဘုရားတပည့်တော်ဒီရဏသုံးပါးကိုကိုယ်ွယ်ပါဤစိက္ခပါဤဤမင်္ဂလာနဲ့သစ္စာတကားကြောင့်ဘုရားတပည့်တော်ဘိက္ခတေယက္ခတေအာလေခတေကိဉ္ဉျာပါလို့ဤဖျားဘုရားနဲ့ကင်းဖို့သစ္စာဆိုတယ်ဘာသစ္စာလဲဝစီသစ္စာ အဲ့ဒါကတကောနောက်တစ်ခုကဘိဒ္ဒယေအာကုသို့မလို့ဖြစ်ဖို့တခါတည်းကဒီအလုတ်ကမကောင်းဘူးဒုစိတ်ဆိုတာသိတယ်ဒီစကားကမကောင်းဘူးဝစီဒုစိတ်ဆိုတာနားလေတယ်ဒါကြီးမဲ့ရှောင်းမဒေါ်လာဆိုတော့မရှောင်းနိုင်ဘူးအဲ့လိုဆိုရင်မလို့လုံးမလဲဒါမကောင်းဘူးဆိုတာလေသိတယ်အဲ့တော့ရှောင်းမဒေါ်လာဆိုတာလေမရှောင်းတော့ဒီစိတ်ကိုငါမနိုင်ဘူးကွာအဲ့တော့ငါစိတ်ကိုငါဘယ်လိုထိန်းချောင်းပေးမလဲ အဲ့တော့မြတ်စွာဘုရားရဲ့တရားတော်တွေကနံပါတ်1အကုသို့မလုပ်ဖြစ်ဖို့နံပါတ်2ကုသို့လုပ်ဖြစ်ဖို့နံပါတ်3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 ကုသို့လုပ်ဖြစ်ဖို့ဒါပဲမို့လားအဲ့တော့အကုသို့မလုပ်ဖြစ်ဖို့အတွက်ဘိသက်ရဲ့နီလန်းနေအမျိုးမျိုးဟောခဲ့တယ်အဲ့တော့အကုသို့မလုပ်ဖြစ်တယ်နီးပေါင်းများစွာတကုသို့နီလန်းကပါလဲဆိုဟ
ကိုယ်ကိုယ်ကိုကျင်းစာတိုက်တယ်အရှင်ဘုရားဒီဘုရားတပည့်တော်ဒီစာဆိုမယ်ဟေးကိုယ်ကိုယ်ကိုကျင်းစာတိုက်တယ်အရှင်ဘုရားဒီဘုရားတပည့်တော်ဒီမကောင်းမှုကိုဒီနေ့ဒီအခါစားဒီပြီးတော့မလုပ်တော့ပါဗျာကဲပြီလုံမိပါကဒုက္ခမျိုးစုံတွေးပြစေဖရာဟောကိုယ်ကိုယ်ကိုတန်ခတ်တယ်တနည်းကျင်းစာတိုက်တယ် ကျင်းစာတက်လိုက်တော့ပိဿရေဒီလုတ်ကိုပါလေမလုံရဲရောဘူးလုံလိုက်ရေသူပဲဒုက္ခရောက်မှာကိုအရှင်မြတ်ဒီမကောင်းမှုကိုတပည့်တော်မလုပ်တော့ပါဗျာအကိဝေလုံးမိပါကနည်းတက်တိရှိရလို့ဆိုရင်သေခြင်းဆိုနဲ့သေဘုရားစီဖရာဒါတော့ပိဿရေတက်တိရှိမှာနော်ဘယ်လိုပဲဖြစ်ပိဿရေကိုအကုသို့မလုပ်ဖြစ်ဖို့ဝင်မို့လားအကုသို့မလုပ်ဖြစ်ဖို့ဆိုရင်ပိဿရေအဲ့ဒါဟာအဓမ္မပဲ အဲ့တော့တချို့ပုဂ္ဂိုလ်များကဘေးရရင်ကင်းဖို့သစ္စာဆိုတာရှိတယ်တချို့ပုဂ္ဂိုလ်များကအကုသို့မလုပ်ဖြစ်ဖို့သစ္စာဆိုတာရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဖြစ်စဉ်တစ်ခုပေါ့ဒီထဲမှာလူငယ်လူရွယ်တွေမြောင်များစွာပါတယ်အဲ့တော့လူငယ်လူရွယ်တွေဆိုတော့တစ်ခါတည်းရင်ဘိသိက်ကိုယ့်ကိုယ်ကိုမထင်းချုံနိုင်တော့ဒီဒုစိတ်တွေကိုလွန်ကျူးကြတယ်ဒုစိတ်လွန်ကျူးသည့်အတွက်ဘဝပြတ်သွ
อริยวาลีมาเบิดได้ลุงเลยเตยลุงเลยเนี่ยบ่าวชื่อเสกโกเสกก็สวดคุณโยมมีมานี่ก็ลุ่ยเลยไม่อยากดีลุงเลยเนี่ยเบิดได้อเดสะเลสงานเนี่ยเยล้อมมาตุยมีบ้านเนี่ยบ่าวซ้องบ้าตัวอมีเลไม่สิอภิเลไม่สิเดบวะอมีชื่อโรงอมีโกอากุบ่อภิชื่อโรงอภิโกอากุอกุโรอากุยาเมตวาบิอมีเลไม่สิอภิเลไม่สิตะอูดีตอตา อ๋อมีบาสิงาดอมีบากูอากูโลยาเดอะกูมีบาไม่สิดอกงาอากูโลไม่อยากดอกกูไอ้ดอกงากูอากูอลุเลดอซาอุมาเวงาบาโลยายังก้อมมะเลอลุไม่สิอะกันไม่สิดอกงามะนีเนบูอลุไม่สิยังซาเสียแลสิมามะหุดดอกกูอากูกูมายะเมสุบิดออลุไล่ซาเดคามาเอรี่อะแทไปมาติดทุโลยิลุเนเดอังกฤษดิปายเน ผมมีปามากรรมนี้สวดาสิไอ้กรรมนี้ก็ตั้วไปแล้วอลุชอดอลุยะบาลุยะเลยสวดไปได้สินนี้ก็ทิ้งอะไรสินดิ้งอลุตมะลีไอ้เราสินดิ้งอลุตมะลีสวดไปได้สิอุทิศให้เนี่ยป้องไปแล้วอาจารย์จีสวดตั้วจุยอะไรพวกเนี่ยยีได้สวดตั้วเตยอะไรเบญนาตั้วไปแล้วยูจีตั้วท้าจีสวดไอ้สินนี้ก็ตั้วทายอะไรพวกเนี่ย ไดเมตุเทียนเนี่ยเส้นยันจีก็ไปได้เส้นอุดีเนี่ยกูตัดทาระอันนี้เส้นยันจีก็ตัวเทียนเลยตุเสียเนี่ยอดูดูปุบบ่ไปดอกตุเสียขันเนี่ยนกันเนี่ยไล่ยาเลยปอกแต่ยังอันนี้เส้นยันจีอะมองโยไปดอกต้องจันอันนี้ต้องจันเนี่ยคำว่าฮะนบีอัลลูดีอันนั้นมาเกยดอกอันนี้มองเชี่ยเสียเส้นอุดีบ่ลักขจารเลยเสียเสียเส้นจี ต้องเจ้าหนีบีบีเสียทิมายาไม่ฮ่าฮู้ละมองเชี่ยมารู้กองยีดอกต้องเจ้าหนีบีบีเลยกว่าไอ้กองโยตัวทิมาพี่แม่ไม่งั้นเราก็ได้ขี้
ဟုတ်ပြီဆရာဆိုပြီးတော့ဆရာတပည့်နှစ်ယောက်ဗိဒ္ဓရဲ့အဲ့ဒီဆင်ညာကြီးကိုထိမ့်ဖို့ဆိုပြီးတော့တောင်းကျမ်းနေနေရောက်သွားတယ်ဆင်ဦးဒီကချင်းနေကက်ကက်ထိမ့်လို့ရောက်တော့တယ်ထင်တယ်အနာကတ်သွားဟိုကမုံယုံနေတယ်ဆိုတာဗိဒ္ဓရဲ့တခါတည်းနာမောင်းနဲ့ဂိုင်းပောက်ပြီးတော့ခြေတောင်းနဲ့တက်နေဟာငါဆင်ရတော့ဆင်နေနေပြီဟေးဒုက္ခပဲအမလို့လို့မလဲဆိုတော့သူကလည်းဗိဒ္ဓရဲ့လ
ตัวเนี่ยฉ่อยันเนี่ยป่าတော့ไอ้สัญญาณนี้บ่คงตัดไล่ไอ้สัญญาณเนี่ยบ่ยกไปซะมาละแท้มาป่าเนี่ยชွန်းเนี่ยปฏิไตอมุญุนี่เสร็จลั่นเนี่ยอัจฉะป้อมยาสว่าทูเนี่ยป้อป่ะไอ้หลุทูไล่ตัวมาดีสัญญาณนี้ใหญ่จ้ะตัวได้แม้ตุเสียก็อัตตะไม่ชั่วตุไม่อยากเข็งก็สินอุทีเนี่ยตุยกตัวตุเสียอัตตะเข็งอะไรเลยสรุป สินอุทีตรงยอกโนตัดไล่แต่สัญญาณนี้เอ้อก็อังกฤษยาซีอ่ะดุเดกามาฮะกองนี้เมตตโตดาเวกว่าเมตติเกเวบ่ไม่รู้อนามกายอยู่เมสิโตโตธีดาสุบิยตุโกฉีจูตุโกตบอจะไปรอไอ้สินเยสินอุทีคันไล่เดยาดูโตตัวยาดูโตเมไปได้วันตาเสียมากองเนาะสินอุทีตรงยอกก็ตัดแท้เนี่ยสัญญาณนี้ก็ตัวไปได้ ထင်ရတာဆိုတော့သူခတ်ကြောက်ကြောက်ဖြစ်နေတယ်ဒီကောင်ကြီးကစိတ်မချမ်းရဘူးမထင်တယ်လို့လှုပ်တတ်တယ်အဲ့တော့ဒီကောင်ကြီးကိုနိုင်အောင်ငါဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့နီလန်းရှာနီလန်းရှာတော့တွေ့သွားဟာဟုတ်ပြီအဆရာကိုသွားပြောမယ်ဆိုပြီးတော့အင်္ဂလိပ်အရာရှိကိုအဲ့ဒီအကြောင်းလေးပြောပြတယ်ဆရာဒီစင်ကြီးနိုင်မဲ့နီလန်းတွေ့ပြီဗျဘာလဲကွာဘာလုပ်ပေးရမှာလဲ เสียอาจารย์บอกกูบลาวจันทร์เนี่ยสัญญาณဖြစ်ဖြစ်ဘိန်ကျွေးရင်ရတယ်ပါကျွေးရင်ရမူရဲ့စေဝဘိန်เนาะမူရဲ့စေဝဆိုတာဘိန်တဲ့လူသားတွေမဆိုတာเนี่ยတရိษံတွေလည်းပဲเนาะမခံနိုင်ဘူးเสียဘိန်ကျွေးရင်ရတယ်ဒါကြောင့်ကျွန်တော်ကိုဘိန်ပေးပါဒီစัญญาณကြီးကိုနိုင်အောင်ထိမ့်ပေးမယ်မင်းဟုတ်ရဲ့လားเสียသူအာမခံနေ เกหอบีกว่าဆိုပြီးတော့တရက်တရက်လင်ဘိသက်ရဲ့အဲ့ဒီစင်ညာကြီးကိုကျွေးဖို့ဆိုပြီးတော့ဘိန်း20ကျပ်သားထုတ်ပြီအစတော့ဘိသက်ရဲ့စင်ကြီးကျွေးပေါ့အာစင်ကြီးကလည်းလင်ငယ်လောက်ကြတော့အဲ့ဘိန်ဆွဲသွားဘိန်ဆွဲသွားတော့ဘိသက်ရဲ့ကြိုက်တာခိုင်းတော့တိတ်အစင်ပြေသွားတယ်ကျွန်မစတော့အပူကျိုးသွားတယ်ပေါ့နော်ငါကတော့ဆိုတာဘိသက်ရဲ့ခိုင်းလို့မကောင်းအခုတော့ဘိသက်ရဲ့ဘာခိုင်းမလဲတဲ
ตัวเล่นมีจีมีเย็นมีเนี่ยตัวเล่นเป็นซาโร่ถ้าเจ้าไปได้ยี่มาถ้ามะก้อมุสุราอสวยแท้สิเนี่ยอสวยแท้สิเนี่ยอสมะลุมีสิเนี่ยเนาะ อาศาสิหนองๆสว่าเบิกได้ดิมะก้อมุပြောတာပဲအဲ့ဒီမကောင်းမှုမှန်တယ်မြဘာတက်ရှိအဆွေတက်ရှိတယ်ဒါလေးတော့စန့်ကြည့်ဥမ္မာပဲသွားမတူလိုက်နဲ့เนาะအခုမောင်ချက်ဘာဖြစ်သွားပြီဘိန်းစားဖြစ်သွားပြီအဲ့တော့စင်ကြီးကလင်္ကန်းစင်ကြောင်းเบิกได้ရေသေးသွားစင်ကြီးသေးတော့သူကအလုကနေထွက် အလုကနေထွက်တော့ဘိန်းသေးရွာလေးတရာရောက်တော့အဲ့ဒီရွာလေးမှာအိမ်တော်ကြလူအရောဘိန်းစားပဲလက်ကြောမနေဘူးဘာလို့မှမေမေရရမလုပ်ဘူးမိမလှုပ်စားပဲထိုင်စားမိမထမင်နာခိုစားတဲ့ယောက်ျားပေါ့ဘာကြောင့်လဲဘိန်းစားဖြစ်နေလို့အဲ့လိုနဲ့ဘိန်းသေးနှစ်တည်းလားတည်းကြာညောင်းတော့သာသမီ၄ယောက်ထွန်ကားတယ်ကံကောင်းကျင်တော့အကြီးဆုံးသားလေးကကိုရင်ဝက်သွား အကြီးဆုံးသားလေးကကိုရင်ဝက်သွားတော့ဒါကိုရင်ဆိုတော့အကြောင်းကိုမကြမကြရောက်တယ်ပေါ့နော်ဘိန်းစားမောင်ချစ်အဲ့တော့ရောက်ကြောင်းဆိုတော့ကြီးကဟေးမောင်ချစ်မင်းကိုကိုယ်လည်းတတိထားအောင်တော့ကိုသားကကိုရင်ဖြစ်နေပြီမင်းကဘိန်းစားမဟုတ်သေးဘူးကမင်းဒီဘိန်းကိုဖြတ်စမ်းမှာမှန်ပါဗျာတပည့်တော်ဖြတ်ပါမယ်ဖျက်အဲ့တော့ဆိုတော့ကြီးကတွေ့တိုင်းဆုံးမှာသူကလည်းမှန်ပါဗျာနဲ့ဘိန်းသေးပြီးနေ
ော့ယဟန်ဖြစ်သွားပြီ
ยะหันเจตวาภีสรเอายาอุจังสรจีก็มองชิบก็ขอเปล่าเลยมองชิบแม่กูอัตตะกะเปลี่ยนจีโอ40จอง50วินเนี่ยยောက်นี่บีกว่าเมตตากะเลยยะหันชิ้นนี่เมตตากะยะหันยะหันขะเมรอเมยะยะหันขะเมรอตาภิตุกะยะหันยะหันขะเมรอกะเบิงซาชิตวาน้อมไล่ไม่หนีบูเออแล้วอันนั้นนี่ก็เมเปลี่ยนผู้หลูเลยกว่าเมดีเบิงผ่นนี่อย่างอยู่ซะจังมามาพะยาตะบี้รอผ่บ่แม่พะยา จารย์ว่าเบิดได้ตูแล้วไปสร้างอยู่พระเจ้าไปนี่တော့อ๋ออัตตกะเลยงา40จองนี่บีงาเปลี่ยนมาไปอธิกะတော့ดีเบิงงาဖြတ်နေအောင်조사แม่ဘယ်လိုဖြတ်ရင်ကောင်းမလဲအမျိုးမျိုးစဉ်းစားတယ်နောက်ဆုံးเบิดได้จาบูนาวะตะดินนี่ยะตัวတယ်တချို့အရက်သမားတွေအရက်ဖြတ်လို့မရရင်ဘုရားထံသွားပြီးတော့သစ္စာဆိုတဲ့ ဟုတ်ပြီငါတွေ့နီလန်ရပြီငါလည်းပဲဒီဘိန်းကိုဘုရားထံသွားလူမေးဒါဘိန်းတည်းရေစကားလှလှလေးပြောတာเนาะဘုရားသွားလူတယ်ဆိုတာဘုရားထံသွားပြီးတော့တစ္ဆာဆိုတယ်တစ္ဆာဆိုတော့ကိုယ့်ကိုယ်ကိုကျိန်စာတိုက်တယ်အဲ့တော့ငါဘယ်လိုလုပ်ရင်ကောင်းမလဲဩဘုရားထံသွားပြီးတော့တစ္ဆာဆိုမှဖြစ်မယ်ငါစိတ်ကိုလည်းမနိုင်ဘူးဒါကြောင့်တချို့မကောင်းမှုတွေရပိန်းတည်းရေဟိုကိုယ့်စိတ်ကိုဘယ်လို့မှမထင်ချွ
ဖြစ်ကြုံเนาะဘိဇာဆိုရင်ဘိရဲ့ကြည်ကြုံပေါ့ယတမဆိုရင်လည်းအရဲ့ရဲ့ကြည်ကြုံပေါ့เนาะအဲ့လိုကြည်ကြုံအဖြစ်ရောင်းနေတော့ငါဘယ်လိုလုံးရင်ကောင်းမလဲဟာနီလန်ရပြီအဲ့တော့သူ့ကိုယ်သူမေးမင်းတကယ်ကိုလုံနိုင်ရလားမလုံနိုင်ဘူးဆိုရင်မင်းဆိုတဲ့သစ္စာမင်းကိုချိန်စားတိုက်နေတာเนาะသူလည်းဘိသက်ရဲ့တလာကိုတရင်လောက်စဉ်းစားရတယ် อัตตนะโสริยะมัตตนะปฏิมันติตะอัตตนะโดอัตตะโกโตตติมาทุกขังภิกขุวิหายิติอัตตนะโกไรอัตตนะมิมิโกโกโสติยะอเปตินจาอัตตนะโกไรอัตตนะมิมิโกโกปฏิมันติตะสัญญ์ตงตัจจาฉิตตะโรฉิตตะมิโรโกโกโกอเปตินจาโกโกโกตงตัจจาโกโกโกเวปัญจา တခါတည်းဗိဒ္ဓရဲ့သူများအကြောင်းပြောတာကြီးရဲ့တခါတည်းကိုအကြောင်းပြောတာကြီးရဲ့တခါတည်းသူများအကြောင်းဝေဖန်တဲ့တခါတည်းကိုအကြောင်းဝေဖန်တယ်ခဲအဲ့တော့ဗိဒ္ဓတိစဉ်းစားကြည့်သူ့အကြောင်းနဲ့ကိုယ်အကြောင်းအကြောင်းနှမျိုးရှိသည့်အင်းနဲ့ဘယ်အကြောင်းကအရေးကြီးလဲသိကြရလားသာဆိုရင်သူများအကြောင်းမပြောတော့နဲ့ တခါကြီးသိကြရလားအဲသူများအကြောင်းပြောရတယ်ဗိသက်ရဲ့အလွန်ခရင်တွေ့တာပြောပြင်တော်နဲ့ကိုပြီးနိုင်တော့တကယ်တော့ဗိသက်ရဲ့ကိုအကြောင်းကိုဝေဖန်ရမယ်နော်အခုဗိသက်မောင်ကြီးသူ့ကိုယ်သူဝေဖန်နေပြီမင်းမဟုတ်သေးဘူးဒါဖြစ်သူကယဟန်မင်းကဗိသက်မင်းပြင်မပဲသူများကဗိသက်ရဲ့ပြည့်တင်နေတာမဟုတ်ဘူးကိုကိုကိုအပြည့်တင်နေတာ แกပြောနေကြတယ်ကွာငါចောင်းသွားပြီးတော့သစ္စာဆိုမယ်ဆိုပြီးတော့ရွာဦးចောင်းရောက်လာဆိုတော့ဘုရားကိုသွားပြီးတော့ကတော့အဲ့တော့ဆိုတော့ဘုရားကဟေးမောင်ချင်းမင်းခတ်ဆောဆောဘာကိစ္စရှိလို့လဲမမဒါပြီးတော့လုံးဆရာလေးရှိလို့ပါဗျာဇလုံးလေးတစ်ချက်တော့ရကြင်လို့ပါဗျာဘာလို့ဖို့လဲကွာဒါပြီးတော့လုံးဆရာလေးရှိလို့ပါဗျာကဲကဲကဲရော့ရော့ရော့ဆိုပြီးတော့ဇလုံးတစ်ချက်ထုတ်ပေးတယ်အဲ့ဒီဇလုံးကိုယူပြ
ဖျားရှိယူသွားပြီဖာလုတ်တော့မှာလေတစ္ဆာဆိုတော့မှာသူများတို့ဘိသိက်ရဲ့အပေါ်ရန်လောက်တာမဟုတ်ဘူးเนาะလေးလေးနက်နက်ဒါကိုစုစိုက်ပြီးတော့ဟာဒီဘိတ်ငါဖြတ်မှာပဲဆိုပြီးတော့အလေးအနက်ထားပြီးတော့အဲ့ဒီဇလုံးထဲမှာတဲရီထဲဖျားရှိရောက်သွားဖျားကိုဥတုံးကြီးချတုကုတုပြန်မိတယ်မင်းကိုကိုကိုချိန်စာတိုက်တော့မှာနော် မင်းဆုံးမြတ်ချက်ချပြီလားဟာဆုံးမြတ်ချက်ချပြီဘလို့အကြောင်းကြောင့်ငါဒီငါဆုံးမြတ်ချက်ကိုမပြင်နိုင်တော့ဘူးအဲသူကိုယ်သူဘိသိက်ပြောနေတာဒါကြောင့်ကိုကိုကိုတုံးတဲ့ကိုကိုကိုဝေဖန်ဆိုတာဘိသိက်ရဲ့အဲ့ဒါပြောတာနော်အဲ့ဒါဘိသိက်ဘုရားကိုဥဒုံးကြီးချပြီတော့သစ္စာဆိုတယ်တဲ့အရှင်ဘုရား
ဖရာတပည့်တော်ဒီနေ့ဒီအခါစတင်ပြီးတော့ဒီဘင်းကိုမတုံးဆွဲတော့ပါဘိမစားတော့ပါဖရာဒီဘင်းကိုပြန်လေတုံးဆွဲမိပါကဟောဒီစလုံးထဲမှာထည့်ထားတဲ့သေလုံးအကြီးအတွင်းနဲ့မြငရဲနိုင်ကြပါစီသားဖရာစိတ်တဲ့ဘယ်လောက်ထိခိုင်မာလဲဆိုတာလေးကိုဘေးတက်ကြည့်တွေးကြည့်နော်တို့ရောက်တိုင်းရောက်စိတ်တဲ့နဲ့ဆိုရင်ဒီလိုတစ္ဆာဆိုနိုင်ဖို့လွယ်ပါမလား အခုတော့ကြည်စမ်းမော်အကိဗိဒီဘင်းကိုပြန်လေသုံးဆွဲမိပါကစလုံးထဲမှာထည့်ထားတဲ့သေလုံးအရေအတွက်နဲ့မြငရဲနိုင်ကြပါစေသားဖရာဆိုတော့တကယ်ကိုဘိသိသူကိုယ်သူယုံကြည်လို့ဒီတိုင်းသစ္စာဆိုလိုက်တာဒါကြောင့်သစ္စာဆိုတာကိုယ့်ကိုယ်ကိုကျင်းစာတိုက်တာဘာဖြစ်လို့ကျင်းစာတိုက်တာလဲဒီမကောင်းတဲ့အလို့မလို့ဖြစ်အောင် သူများကိုကျင်းစာတိုက်နေတာမဟုတ်ဘူးကိုယ့်ကိုယ်ကိုကျင်းစာတိုက်နေတာဘာတွေ့လဲဒီဒုစရိုက်ကိုမလွန်ကျူးပြစ်အောင်လို့အဲ့တော့ဘုရားကိုဥဒုံးညင်ချပြီးတော့ငါအောင်ပြီဆိုတဲ့စိတ်ကလေးနဲ့ပေါ့အိမ်ပြန်သွားအဲ့တော့ဘိသိရဲ့ဘာကိုအောင်တယ်လဲဆိုရင်ဒီဘိန်းကိုဆွဲလန်းနေတဲ့ဥပါဒံမှာအဲ့ဒီဥပါဒံကိုအမြစ်ပါနော်ဒုချိုလိုက်ပြီးငါအောင်ပြီဆိုပြီးတော့အိမ်ကိုပြန်သွားအိမ်ရော
Baga down that a lesson, Tuiga down that, no? Say de Magaru di Tuiga, big day, di bay, Sanijabi Masado, Mani Nano, Kanakwale, big day, Bulong Lari. Hello, Bulavi, swim, Yetema, send me to Yichuyari. Tajam big day, a little cool, Aumi and Wu at Red. Lele Gugu, Machine and Wu's Raligoro, Talido Naliame, no? ตะกะเตยตะอีเรจะน่ะแหละบะลุมาทิมยาเนี่ยตัมมยาทีลีงုံเลยอ่ะเด้เออไปได้อเยสวนนี่เด้ปู่กูฤมุ้ยเสวาสวนนี่เด้ปู่กูฤดาลีก็นีลันไปนี่ล่ะเนาะจันเนี่ยไม่ก้าวมุฤเลยดีอไตเวยิติไม่ก้าวมุเวพี่แล้วอลังกะซาเวลุลุอเปาะบาเวไล่ซาไล่ซาจันเนี่ยดุษะเด้บะลุดุษะเป๋ผิดๆดีอลุไม่ก้าวมุลุตี้ไปได้เอ้อล่ะก็ชั้นนี่ก็จูดาบาเนี่ยเผียะมั้ยเลยส่วนเอง အခုတခါကြီးဥစ္စေကတော့နီလံကြပါပြီเนาะနီလံလေးညွန်ပြခဲ့ပြီသစ္စာနဲ့ဒီဆွဲလန်းနေတဲ့ဘိန်းကိုဖြတ်တောက်လိုက်တယ်အဲ့တော့ဟာဆရဲ့စံငါလောင်နေလို့တိုင်တော့ကိုမရောက်ဘယ်လိုဖြစ်ကွာငါအသက်သေးခြင်းသေးပဲစေငါဖြတ်ဖြစ်အောင်ဖြတ်မယ်ဆိုပြီးတော့သူ့စိတ်ကိုဘိန်းသိမ်းသစ္စာနဲ့ထင်းချုပ်ထားသေးတဲ့အကြွေအဖြစ်နဲ့ ကိုကိုကိုတန်ခတ်တာပေါ့နော်ဘလုံနည်းနဲ့တန်ခတ်တဲ့ကဘိသိဒီအလုပ်ကိုတော့ပါလေမလုပ်ဖြစ်တော့ဘူးအဲ့ဒီနောက်လူကောင်းသူကောင်းဖြစ်သွားပိန်းစားဘွားကနေလူကောင်းသူကောင်းဖြစ်သွားအဲ့တော့ဖယားနဲ့တရားနဲ့အဲ့လိုနေရင်ထိုင်းရင်နဲ့စီဝါကြီးတွေအလုပ်စီဝါကြီးကလည်းချမ်းမို့ရွှေလီမြက်ကန်းဆိုတော့ရွှေလီမြက်တပည့်ကန်းသွားခြင်းနဲ့ခရီးတွေကိုလေလေတစည်းနဲ့အခကျင်းွေယူပြီးတော့ပို့ပေးတယ်
အဲ့လိုလုပ်ရင်းနဲ့ဘိလဲ့ရဲ့ဆက်ပြေးလုပ်တွေလည်းပဲထပ်ပြီးတော့ဒုချက်အဲ့တော့စီဝါကြီးကလည်းပြေးလည်လာတယ်အဲ့လိုနေရင်းနဲ့အသက်60ရောက်တဲ့အခါမှာသူ့ရဲ့ဇနီးဆုံးသွားသူ့ရဲ့ဇနီးဆုံးပြီဆိုတော့သူစဉ်းစားပြီငါဘယ်လိုလုပ်မလဲငါဘဝနေဝင်ချင်းရောက်နေပြီငါဘဝနေဝင်ချင်းမှာငါဘဝလေတောက်ပလာအောင်အယောင်လေးထွက်လာအောင်ဘယ်လိုလုပ်ရင်ကောင်းမလဲကဲ ဘုန်းကြီးဝတ်တာကောင်းတယ်ဆိုပြီးတော့အဲ့ဒီတရားကြီးဥချီရအပြီးတိုင်ဘုန်းကြီးဝေလိုက်တယ်ဘုန်းကြီးဥပ္ပိတော့တရားဓမ္မတွေအထုတ်ပေါ့เนาะကာယ ानु ပါဒနာဝေနာ ानु ပါဒနာစိတ်ानु ပါဒနာဓမ္မ ानु ပါဒနာဆိုတဲ့တတိပဒံတရားတွေပွားများအဲ့လိုပွားများတော့ဘိသက်ရေသူ့ဝါလေးကငြိမ်းအေးလာအဲ့ဒီတော့သူ့ရဲ့ဆရာကိုလျှောက်တယ်တဲ့အရှင်ဘုရားဘုရားတပည့်တော်ဟာလေအခုချိန်မှာသိရမယ်ဆိုရင်တော့သ
ตัวเองก็เปลี่ยนไปเนี่ยนาถากองอยู่แต่ไม่รู้เนาะครับครับตาริก็เปลี่ยนไปดิอ๋อกูมา
Makamu, the zone to Kupo, no, Makamu to Kuku, Kosulani, Makamu, shut down in the swing. Nilani, Yabu, Dilo, Dilo, shut down your yard, so I go to the Jindo, Puniga, Pupia, no? And of Yanaga, the guy, Yukuchiboa, baby. I go to good and your navy, the Yame swing, no, Dibio Babi, Papillo, Dibio Rale, Nibio Lo, Papillo, Nibio Rale. ติสสะเตยะเนี่ยอัญญีนี่รู้เว้หมดล่ะบาติสสะแหละวะสิติสสะถ้าจังนิพพโยเรบวกโกยัดขึ้นเลยส่วนไปได้เตยะบะเนမျိုးนิพพโยนัมเบอร์1สาฆะนัมเบอร์2กะติสสะนัมเบอร์3กะติสสะนัมเบอร์3กะเปญญาเปญญาဆိုတာဘာလဲလို့မေးရင်စဉ်းကျင်တုံတရားလို့ဒီလိုလေးနားလည်ထား ပညာရဲ့အတိပ္ပတိကလွန်ကျေဝန်းတယ်အဲ့တော့ပညာရဲ့အတိပ္ပတိကလွန်ကျေဝန်းတယ်တခုတော့အတိပ္ပတိကပါလေစင်ကျင်တုံတရားအလုပ်တခုလုပ်တယ်လုပ်တယ်မလုပ်တယ်ငါတွေ့အကျိုးရှိလားမရှိဘူးလားငါမိသားစုတွေကအကျိုးရှိလားမရှိဘူးလားအဲ့ဒီလိုလေမိန်းသားရဲ့စင်ကျင်ရတယ်စင်ကျင်လိုက်တော့အကျိုးမရှိဟာဒါမကောင်းတဲ့အလုပ်ပဲငါလုပ်လို့မဖြစ်ဘူးငါဒီလိုလေးတွင်းနေတော့ငါအတွေ့ဘာထုလဲသောကတိ ဖြစ်ုံပဲအဖတ်တင်တဲ့သုံးကဖြစ်စီတဲ့အတွေးကိုငါဘာကြောင့်တွင်းနေတာလဲ။အော်တရားလေးနှလုံးသွင်းအောင်မှဖြစ်မယ်။စသဖြင့်ဘိသေယ။စင်ကျင်တုံတရားရှိတဲ့ပုဂ္ဂိုလ်ဒီကိုယ်မှာအခက်အခဲတစုံတရားရှိလျင်ငြိမ်းချမ်းစွာဖြေရှင်းတတ်တယ်။ဘဝဆိုတာဘာလဲပြဿနာ။ဘဝဆိုတာဘာလဲပြဿနာ။အဲ့တော့ပြဿနာတွေ့တာကဘိသေယမဆန်းပါဘူး။ဘာကြောင့်မဆန်းတာလဲ။လူတိုင်းကြုံနေရလို့ ดูแลจုံนี่ยะติเตเบยตะเยปยัตตนาဖြစ်တာကမဆန်းဘူးအဲ့ဒီပြัตตนาတွေ့တဲ့အခါဘယ်လိုဖြေရှင်းရမလဲဒါလေးကပို့ပြီးတော့အရေးကြီးတယ်တဘောအာတိပိတောလောကောတဘောလောကောဘဒုပိတောတဘောပိသလိတောလောကောတဘောလောကောပကံပိတောလောကောလောကံဤတကုလုံးသည်အာတိပိတောတဟုံးငုံနဲ့ပူလောင်နေတယ် တဟုံးနဲ့ပူလောင်နေတဲ့ဘာကြောင့်လဲကိလေသာတရားစုတွေကြောင့်တခါတရံလောဘတွေတောင်းကြတခါတရံဒေါသတွေတောင်းကြတခါတရံအတ္တမာနတွေတောင်းကြအဲ့လိုတောင်းကြနေကြလို့ဘိသေယလူမှုရေးပြဒနာစီပွားရေးပြဒနာအိမ်တောင်ရေးပြဒနာသာယေသမီးရေးပြဒနာဟောပြဒနာတွေမများဘူးလားအသက်တရားမနေရပေးမယ့်အမှုတရားတွေ့ရတတ်တယ်ဆိုပြီးတော့ရှင်းလူကြီးတွေပြောခဲ့တာအကြောင်းမဲ့ပြောခဲ့တာမဟုတ်ဘူး သူတို့ရရှိခဲ့တဲ့အတွေ့အကြုံလေးတွေနောင်လာနောင်သားတွေသိဖို့ဆိုပြီးတော့ပြောပြခဲ့တာเนาะဒါကြောင့်ဘဝဆိုတာပါလေပြဿနာအဲ့ဒီပြဿနာကိုဘုရားသခင်ဖြေရှင်းတတ်ဖို့မလိုဘူးလားမလိုဘူးဖြေရှင်းရမလဲစင်ကျင်တုံတရားနဲ့ဖြေရှင်းရတချို့ပုဂ္ဂိုလ်များကညာတိပြဿနာကြောင့်သောကတွေလွန်လွန်ကဲကဲဖြစ်တယ် မဆန်းနိုင်မတောင်းနိုင်မအိပ်နိုင်အဲ့လောက်ထိအောင်ဘိသက်ရေသောကရေလွန်လွန်ကဲကဲဖြစ်အမိသေးတဲ့အဖေသေးတဲ့အကူသေးတဲ့အမသေးတာသေးတဲ့သမီးသေးတဲ့အဲ့ဒါကိုဘိသက်ရေမှတ်ထားညာတိပြဒနာဘာပြဒနာအဲ့တော့ဘုရားလက်ထက်ကိုလမ်းမြှောက်ကြည့်ပေါ်ရဗဒါစာရီတို့ဂိတာဂေါရမီတို့သောကရေဖြစ်ပြီးတော့စိတ်တွေဘိသက်ရေဂဇင်ကလေးဖြစ်သွားတယ်မို့လား အဲ့ဒီလိုစိတ်တွေကစင်ကလေးဖြစ်သွားခြင်းတည်တောကလွန်ခဲ့လို့အဲ့ဒီတောကဘာကြောင့်ဖြစ်တယ်လဲညာတိပြဒနာကြောင့်ဟာပြဒနာကြောင့်ဒါကြောင့်မေးတဲ့ကြီးအဲ့ဒီလိုလောကတန်တွေကအမှတ်မထင်တခါတည်းကကြုံတက်တယ်ကြာနော်အရေးကြုံရင်တဲ့တက်လို့ကောင်းရမယ်တဲ့အဲ့တော့မတွေ့ခင်ကစတရားသဘောလေးတွေကိုပိဋကတ်ကြီး จุติมิรอสิญญิทายะเมงามาปิเยยิจิกิงอกุงโตมนะเปยิญญโนอกุงโตตัพเพยิขะไถงกุงโตปุคคโตเนเมงามาปิเยยิจิกิงอกุงโตมนะเปยิญญโนอกุงโตตัพเพยิขะไถงกุงโตปุคคโตเนนานะภาวะสิญกวยกวยะจินติเลกะวินะภาวะติกวยกวยะจินติเลกะ
Didi ito abe na nye me bia besa wakita ba senye ababe yi. Thaliya vale, jubiro dvita ya me, balau chila vare sore bogore pshipshi. Thali na midi chite, amipi di chite, balau ben chiche, baita ye, tani jya ye, khoya ume. Thali dvita me. Balau ben khenken, tani jya ye, khoya ume. Tanyo dini balau miya miya, tani jya ye, khoya ume. Khoya ume lu, thali dvita ro, dhagira, khoya bi surya kama, khana yi si tuare. เนาะตอกันဖြစ်တည်ထောင်းတော့ပိဋကတ်ရေလွန်လွန်ခဲခဲမဖြစ်တော့ဘူးဟာဒီလမ်းကိုသွားရင်ဒီချောင်းကိုဖျက်ရလိမ့်မယ်ဟိဒီမြောင်းကိုကြော်ရလိမ့်မယ်ဟိအဲ့ဒီလိုကြိုးပြီးတော့တိထားတဲ့ပုံကိုအဲ့ဒီလမ်းကြီးကိုသွားတယ်ချောင်းလေးဖျက်ရတယ်စိတ်တမ်းမကြောက်မြောင်းလေးကိုကြော်ရတယ်စိတ်တမ်းမကြောက်ဘာကြောင့်လဲသူကဒီလမ်းအကြောင်းကိုကြိုးပြီးတော့တိထားတာเนาะ အဲ့လိုမျိုးအော်ဒီလမ်းကဖြောင်ဖြူးမှာပဲတာယာမှာပဲလို့ဒီလိုထင်နေတဲ့ပုဂ္ဂိုလ်အဲ့ဒီလမ်းချမ်းကြီးကိုသွားလိုက်တယ်ချောင်းတွေကိုကြော်ရပြီเนาะမြောင်းတွေကိုဖျက်ရပြီဆိုဟာလမ်းနဲ့တော့ဆိုးရွားစိတ်တက်ကြသွားပါဖြစ်လို့စိတ်တက်ကြတာကြိုးပြီးတော့တွေးမထားလို့ဒီလမ်းကြီးကဖြောင်ဖြူးမှာပဲလို့ဘယ်တဲ့ရင်ဒီလိုထင်နေတာမို့လား เยสุราก้วยก่องมาล่ะบวชสุราเลยทุกข์เนี่ยตุ้ยมาล่ะดาบาเลยสอบิตัยเนี่ยနှလုံးသွင်းမှန်ကန်တဲ့ပုဂ္ဂိုလ်ကိုယ်မှာအခက်အခဲတွေတွေ့တယ်ဟာဒီအခက်အခဲတွေ့မှာလဲဘိသယေဟိုလွတ်လပ်မှုရဲ့တန်ဖိုးကိုသိတာเนาะအဲ့တော့ကိုယ်မှာအခက်အခဲဒုက္ခမျိုးတွေတော့ဟာငါဒီအခက်အခဲဘယ်လိုကြော်လွှားရမလဲ အဲ့ဒီမှာဘိသိတ်ရုံထွက်တာရုံထွက်မှာလွမြောင်းမှာလွမြောင်းမှာချမ်းသာမှာဘာဖြစ်လို့ရုံထွက်လဲသူ့မှာဘိသိတ်အခက်ခဲတွေတွေ့ရလို့ဒါကြောင့်ယောနီတော်မနေတိကာရနှလုံးသွင်းမှန်ကန်တဲ့ပုဂ္ဂိုလ်ဒီဘလို့အခက်ခဲတွေ့တွေ့အပြုံးမပြတ်ဘူး ဟာပြုံးနိုင်တောင်တောကတွေလွန်လွန်ခဲခဲမဖြစ်ဘူးအဓိကတော့တောကမလွန်ခဲဘူးအရေးကြီးတယ်မလွန်ခဲဘူးတွေကြိုတင်ပြီးတော့တွေးထားမိသားစုတွေဘလောက်ချစ်ချစ်တနေ့ကြရင်ခွဲရအောင်အဲ့ဒါကိုစင်ချင်ရမယ်တရားတချို့ပုဂ္ဂိုလ်များကဘိသက်ရေဘောကပြဒနာကြောင့်တောကတွေလွန်လွန်ခဲခဲဖြစ်တယ်ဘလောက်ထိဖြစ်လဲအမလီကိုကိုကိုတေချောင်းချန်ဘောကပြဒနာစီဝါရေးပျက်စီးသွားတာ ဘဝဆိုတာပုံတိတွေ့လို့ရတာအတဲအကြအနည်းငယ်ရှိတယ်ဆိုတာနားလေရင်ဩဒီကနေ့လူချမ်းသာကြီးနောက်တဲ့နေ့ဆင်းရဲသားဒီကနေ့ဆင်းသာနောက်တဲ့နေ့လူချမ်းသာအပြောင်းလဲဆိုတာရှိတတ်တယ်လို့ကြိုတင်ပြီးတော့တွေးထားဒါဆိုရင်ဘိသိတ်ရေတကယ်တမ်းကြုံပြီဆိုတဲ့အခါမှာဘာဖြစ်လဲခန္ဓာရေရှိတယ်ဩပစ္စည်းဥစ္စာတွေဘယ်လောက်ချမ်းသာချမ်းသာ ညစီနှလုံးပေးလိုက်တာနဲ့အကုန်လုံးထားခဲ့ရတယ်ဟောဒါကိုစင်ကျင်ရမယ်တရားနော်ကိုနေတဲ့အိမ်ကြီးဘယ်လောက်ခန္ဓာအသက်ရှူရတာနဲ့အိမ်ပေါ်ကနေဆင်းရတယ်မဆင်းကျင်လဲတချို့မဆင်းကျင်တဲ့ပုံကူတွေရှိတယ်ဟိုနားကချက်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 ဒီနားကချက်ချက်တခါကြီးတွေ့ဘူးလား အဲ့ဒီလိုဘိသိတ်အတန်လေးပါလေးပေးတယ်ငါရှိတယ်ပေါ့ကျန်ရတဲ့သားတွေတမီးတွေကတနာလိုက်မဲ့မထင်နဲ့ဘုန်းကြီးငါပါပင့်ပြီးတော့မောင်းထုံမှာနော်တခါကြီးဘာနဲ့မောင်းထုံမှာလဲကမဝါဖတ်ပြီးတော့မောင်းထုံမှာဩငါအမေရှိသေးတယ်ငါအဖေရှိသေးတယ်ဆိုပြီးတော့ဘိသိတ်ကြီးမေတ္တာထားလိုက်မဲ့မထင်နဲ့ဟာကြောက်တယ်ဟေးငါတို့တော့မနေရဲဘူးညံ့ညံ့မောင်းထုံမှာဖြစ်မဲ့ဆိုပြီးတော့ ဒါကြောင့်ဘိသိတ်ရေကိုနေတဲ့အိမ်ကြီးဘလောက်ခန္ဓာအသက်ရှူရတာနဲ့အိမ်ဘောကဆင်းရဲတဲ့အချမ်းရည်ဘလောက်မြတ်မြတ်မသာခေါင်းနဲ့ရောက်တာနဲ့တိတ်ရောက်သေးသွားရလိမ့်မယ်လာတော့ငါလေပြန်တော့လေငါတိတ်ရောက်သေးနေရတယ်ဆိုပြီးတော့ဝမ်းနေစရာလိုလားမြစ်ဆိုတာကိုယ်ကောင်းမှလားတယ်ဘဝဆိုတာလေဒုက္ခနဲ့တွေ့မှလားတယ် ले तैयार तो बहुत ही माँ
အဲ့တော့ဘောဂပြဒနာစိဝါယပစ္စည်းတဲ့အခါမှာဟောတနေ့ကြာရင်ဆွံ့ရမှာပဲเนาะတနေ့ကြာရင်ထားကြရမှာပဲလို့ဒီလိုတွေးကြိုတင်ပြီးတော့တွေးရမယ်เนาะကြုံမှတွေးလို့မရဘူးမကြုံငင်ကစားတွေးထားဘလောက်ချမ်းသာချမ်းသာတနေ့ကြာရင်ထားကြရမယ်မိသားစုတွေဘလောက်ချစ်ချစ်တနေ့ကြာရင်ခွဲရမှာပဲ တချို့ပုဂ္ဂိုလ်များကရောဂပြဒနာကြောင့်ဒုက္ခတွေလုံလုံကဲကဲဖြစ်တယ်။ရောဂပြဒနာဆိုတာယောဂတွေဖြစ်နော်။ယောဂတွေဖြစ်ပြီဆိုတချို့ပုဂ္ဂိုလ်များကဘိသက်ငါယောဂဖြစ်ပြီဘယ်လိုလုံမလဲဆိုပြီးတော့ဝမ်းနဲ့ပလဲဖြစ်တချို့ဆိုရင်ငိုတောင်ငိုတွေပြ။ကင်းစားယောဂတဲ့။အဲ့ဒီလိုလေသိပြီဆိုတာဘိသက်အစအကောင်ကအဲသူယောဂအဖြစ်မှန်သိပြီဆိုတော့လူကပုံကြသွား อ๋อดาริตะมีเนี่ยขวยาโดมาเวสุริမျိုးริเนี่ยขวยาโดมาเวสุริတော့เอ้อดาริตุยริตโกกะဖြစ်ริตโกกะဖြစ်ริงูริตะกระเป้ยเต้ยขณะกุจียาเตยะเตยะตีได้ဆိုတော့เป้ยเต้ยนาปีมาตีราเนาะมะนาเวเนี่ยตีเยล่ะเอ้อโยกะဖြစ်ๆไม่ဖြစ်ๆเป้ยเต้ยนอกสงตีกันนี้เฉิงย่องเนี่ยนายะมาเวหมดล่ะ ဒါကြောင့်ဒါလေးကိုလည်းကြိုတင်ပြီးတော့တွေးထားအိုးအိုးဆိုမှတော့ကွဲမှာပဲခန္ဓာဆိုမှတော့နာမှာပဲခန္ဓာဆိုမှတော့တဏှိနေနာရလိမ့်မယ်ဒါလေးကိုကြိုတင်ပြီးတော့တွေးထားအဲ့ဒီနာခြင်းတဘောကိုလွန်ဆန်လို့မရဘူးကိုယ်သာနာစေစိတ်မနာစေနဲ့ခန္ဓာကိုယ်ကြီးကဘလောက်နာနာစိတ်ထဲမှာတရားရှိတဲ့ပုဂ္ဂိုလ်ကဘိသက်ရဲ့အပြုံးမပြည့်ဘူး အရှင်မောက္ကလံခိုးသံဃာရကတတ်တော်ဘိသက်ရဲ့အပြုံးမပြည့်ဘူးခိုးသံဃာရကရိုင်းတဲ့တယ်နော်နှိမ့်စက်တယ်ဆိုမှတော့ဘလောက်ထိနာကျင်မလဲတွေးကြည့်ဒုက္ခဝေနာခန္ဓာကိုယ်ကြီးကတော့နာတယ်သို့တော်စိတ်ထဲမှာနာရဲ့လားဒါကြောင့်ကိုမှာထိခိုက်တယ်အမလီစင်ရင်လိုက်တာအမလီနာလိုက်တာလို့မတွေးနဲ့အရှင်မောက္ကလံကိုလှမ်းပြီးတော့အာယုံပြုတနေ့ကြာရင်နာရမှာပဲ အဲ့ဒါကိုဗာပြောလေပညာစင်ညင်တုံတရားမိသားစုတွေဘလောက်ချစ်ချစ်တနေ့ကြာရင်ခွဲရမှာပဲစီဝါရေဘလောက်ပြည့်စုံတနေ့ကြာရင်ထားကြရမှာပဲခန္ဓာကိုယ်ကြီးကျမ်းမာတယ်လို့ဘလောက်ပြောတနေ့ကြာရင်နာရမှာပဲတနေ့ကြာရင်သင်ညာကုန်သွားရလိမ့်မယ်အဲ့ဒါကပိုရှင်းတယ် သေးတယ်ဆိုတာသိပြီးတော့စိတ်ထဲမှာမတုံတူဘူးသင်ညာကုန်ဆိုလို့ကဘာဖြစ်သွားလဲအဲ့တော့ဘိသက်ရဲ့ပညာဆိုတာဗာလေစင်ညင်တုံတရားအဲ့ဒီစင်ညင်တုံတရားရှိတဲ့ပုဂ္ဂိုလ်သည်ကိုကိုကိုဗာလေတောကမလွန်ကဲအောင်ထင်းကြောင်းနိုင်တယ်အာဇီတံဝတ္တယံကယောပတဝိအတိတတတိသုဒ္ဓောအပိတဝိညာဏောနိဒတံဝကလိန်ကရံ အယံကယောဒီခန္ဓာကိုယ်ကြီးသည်အာဇီတံမကြမြင်မီပထဝိမြေကြီးတဲ့သို့အတိတ္တတိရောက်ပေလိမ့်မယ်ဒီခန္ဓာကိုယ်ကြီးကသေပြီဆိုတော့ဘိသက်ရဲ့မြေကြီးတဲ့ရောက်သွားခန္ဓာကြီးကိုဘယ်လောက်ပဲချစ်ချစ်ဘယ်လောက်ပဲတန်ဖိုးထားတာနောက်ဆုံးတော့ဘိသက်ရဲ့ဘယ်တဲ့ရောက်သွားအဲ့ဒီမြေကြီးတဲ့မရောက်ခင်မှာဒီခန္ဓာကြီးကိုဘယ်လိုအသုံးချမလဲဒါလေးကိုဘိသက်ရဲ့တွေးဖို့တော့လိုရပြ ဒါကြောင့်ဘုန်းကြီးတို့ဒီကိုဆိုဖျားကြီးကမာတိယံဘာချန်ထားမလဲဒါလေးကိုတွေးပါဘလောက်အနှစ်သာရရှိရှေးလူကြီးတွေမရှိကြတော့ဘူးအကြောင်းကမရတဲ့ချန်ထားခဲ့တယ်ရှေးလူကြီးတွေမရှိကြတော့ဘူးရေရင်းရေကန်တွေချန်ထားခဲ့တယ်ရှေးလူကြီးတွေမရှိကြတော့ဘူးသစ်ပင်ပန်းမင်းတွေချန်ထားခဲ့တယ်ဘုရင်တော်ထာမရှိတော့ ရှိတော့ဒါပေမဲ့ရွှေတကုံဖျားကြီးချန်ထားခဲ့တယ်။မင်းတို့မင်းတရားကြီးမရှိတော့ဘူး။ကဗတ်အကြီးဆုံးစာအုပ်ကြီးချန်ထားခဲ့တယ်။ဘယ်မှာရှိလဲ။မန္တလေးတောင်ချေမှာပင်စမသင်္ကန္တာတင်တုံးကဖျားဟောတဲ့တရားတွေ။ရောက်ွယ်သွားမှာဆိုလို့ဆိုပြီးတော့ကြောက်စာနဲ့မှတ်တမ်းတင်ခဲ့တယ်မို့လား။ပိဋကတ်သုံးဖို့နော်။ သဗ္ဗပပ္ပတအကရဏကုသလံသူမသမရသစေတပရိယောတပနအေတံဗုဒ္ဓနာသာသနံ။ဩဖျားဟောတဲ့တရားတွေ။နောက်တစ်ချိန်နော်အပြောက်ွယ်ဖို့အတွက်
ကျောက်ထဲအခါတည်းမဲ့ဆိုပြီးတော့ဘိသက်ရေပစ္စမသင်္ကန္တာတင်တုံးကဖျားဟောတဲ့တရားတွေကိုကျောက်စာရေးထိုးပြီးတော့မှတ်တမ်းသင်ခဲ့တယ်အဲ့ဒါကဗာအကြီးဆုံးစာအုပ်ဘုရားပြောခဲ့တာလေလူထုတော်မှာပြောခဲ့တယ်အဲ့ဒီစာအုပ်ကြီးချန်ထားခဲ့တယ်မင်းတို့မင်းကြီးရှိသေးလားဖုန်းကြီးတို့လည်းတနေ့ကြရင်ဒီလိုပဲဘိသက်ရေနော် ตัวอย่าอุมาเวกูตั้วบิโซเรอะคำมาดิขันธ์5อย่างเมจีเรยกตั้วมาไอ้เมจีเนี่ยไม่ยกเพียงบาฉันท้ามะเลยไปได้ดาเลดอตุ้ยโพโหลเรเนาะอ๋อสินเมยะตะบี้ดอโตก็พะยาเลไม่เต็นเนมาบูจองเลไม่ส่องเนมาบูกะบะอจีซองซะอุเลเวเอมะยีทูเนมาบูพะยาปะสันไม่ชีโหลดีโหลไม่เปียวเนี่ยเสนาชิเมซินไปได้เต็บเป็นเลยตะเป็นใส่โหลไม่อยากบูล่ะ อธิกก็တော့ไปได้ฉันท้าจริงเนี่ยสึกကလေးชื่อผู้เยจีอะโจพญาเตเรอาคามาหลุดอาฐานะဆိုတာရှိတယ်မို့လားအခုတရားဘုကြီးလှုပ်တယ်ဟောဝိယဝဇလှုပ်တယ်ပုဂ္ဂိုလ်တွေဖြာလေးတစ်ချက်ပဲခင်ငယ်တမျက်စိလေးတစ်ချက်ပဲလှဲလဲအမိုက်လေးတစ်ခုပဲကောက်ကောက်ဒါပိတ်တဲ့ရေလှုပ်อาฐานะပဲမို့လားဒါလည်းပိတ်တဲ့ရေအဲ့ဒါฉันท้านี่เนาะ ဘာတွေချန်တဲ့တာလဲနောက်တစ်ချိန်မှာတမိုင်းပင်ဖို့အတွက်အောင်ငါသစ်ပင်လေးစိုက်ထားခဲ့မယ်တရားပွဲကြီးတွေဖြစ်မြောက်ဥဆောင်ပြီးတော့လုံးမယ်ဟိဒါရီကပါလဲဆိုရင်ပိဋကတ်နှုတ်ကမှကြံရစ်ကောင်းတဲ့တမိုင်းနေပေါ့နော်ဘာလို့ဖြစ်ရာဤလောကဝေဘဝတမိုင်းမရိုင်းစရာစိတ်မမကြမာနမပါဒုစရယာဖြင့်ဒုသဇနာဒုပြည်ဝါကိုတာယာစီမှုလုံးလာပြုအံ ဆိုတော့ဘုရားရဲ့ခံယူချက်အဓိကတော့ဘိသက်ရဲ့ချန်ထားခြင်းနဲ့စိတ်ကလေးရှိဖို့ရေးကြီးတယ်နော်ဒါလေးကိုဘိသက်ရဲ့ဆင်းခြင်းငါသည်တည့်ရဲ့တရားဥမ္မာသေးပြီဆိုတဲ့အခါမှာဒီခန္ဓာကြီးရာမြေကြီးတဲ့ရောက်သွားမယ်မြေကြီးတဲ့မရောက်ခင်မှာဘာလို့ရရင်ကောင်းမလဲဒါလည်းဘိသက်ရဲ့ဆင်းခြင်းတာပဲမို့လားဆင်းခြင်းတုံတရားပညာပဲအကျိုးရှိမယ်ရှိလှုပ်တယ်မလှုပ်တယ်ဘာတွေချန်ထားရင်ကောင်းမ
ပညာဆိုရဲစဉ္ညုံတရားသည်အခြေကြီးတယ်နော်ယတတိသတိရောဓမ္မတတ္တံတဂရမေတိနောသစ္စာဓမ္မောဒီတိဇံကောတံဝိပ္ပဇာနာတောဇတိသာကောဇာသံဃတိ၎င်းသစ္စာဇဒေဇာတိ၎င်းဓမ္မောဇပညာတိ၎င်းဒီတိဇံဝီရိယတိ၎င်းနံပါတ်၄ကပါပါလေး ဝိရဏဘာဝဝိရိယရေရင်တဲ့စိတ်တက်ကိုဝိရိယလို့ခေါ်တယ်စရောဖျားကြီးပြောတဲ့စကားတခုငါတပည့်တွေမှတ်ထားကြငါသေမနားမေကွဟောဒါရေရင်တဲ့စိတ်တက်ဝိရိယဘလောက်ထိအားပါလဲနော်ကြာရတဲ့ပုဂ္ဂိုလ်တော်ဘိသက်အလိုလိုဟာတက်ကြွလာဟာဟုတ်တယ်မှန်တယ်ဟိဝိရဏဘာဝဝိရိယရေရင်တဲ့စိတ်တက် အဲ့တော့ကျောင်းတိတ်တွေမြောင်မြတ်စွာတိဆောက်ခဲ့တဲ့တက္ကသိုလ်တွေမြောင်မြတ်စွာတိဆောက်လေးရှင်တွေလေဖရာတွေမြောင်မြတ်စွာတကယ်တည်းစီယုံတွေမြောင်မြတ်စွာလုခဲ့တဲ့ဒါရင်မဲ့ဆိုဖရာကပြောတယ်ငါညင်းွေးတယ်ဆိုတာမရှိပါဘူးဒီအလုတ်ပေါ်မှာငါပြင်းတယ်ဆိုတာလည်းမရှိပါဘူးအမြဲတမ်းငါဟောဘာလို့ရရင်ကောင်းမလဲဘယ်နေရာတော့လူအပ်သေးတယ်ဟိဟောအဲ့ဒီလိုဘိသက်ရဲ့စိတ်တက်အဲ့ဒီလို
ကိုဘဝလေးနေပြောတဲ့ဘဝရောက်အောင်သူကပြန်ကိုဘဝလေးကိုတန်ဖိုးရှိတဲ့ဘဝဖြစ်အောင်တိဆောက်နိုင်ဖို့အတွက်မရှိမဖြစ်အရေးကြီးတယ်အတိအကျပြောရင်တော့ဘယ်သိသမာဝါယမဘာဝါယမနမဝါယမဆိုတာဒီလက်ကိုကျင့်မယ်တမာကြီးကိုကျင့်မယ်ပညာကိုကျင့်မယ်မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ကြိုးစားမယ်ဖြစ်ပြီးတဲ့အကုသိုလ်တွေကိုဖယ်ရှားမယ် ဖြစ်သေးတဲ့ကုသိုလ်တွေကိုဖြစ်အောင်လုပ်မယ်ဖြစ်ပြီးတဲ့ကုသိုလ်တွေတိုးပွားအောင်ကြိုးစားမယ်အဲ့ဒါပါလေသံမာဝါယမလောကမှာအရေးကြီးတဲ့အချက်နှစ်ခုအမိနဲ့လှုပ်ဆောင်ချက်ဘာနဲ့ပါပညာသင်ကြမယ်ဆိုတဲ့ကျောင်းသားတွေကဘိသိတ်ရှိဥစွာဆရာမဆရာဘူးလားဆရာဆိုတာကိုယ့်ရဲ့အမိပဲ सीवाई सा बेरे भोग दिटाई में भिन्न सीवाई पिंजा चीनी को मिमी आ रे रुए अटू चौनी को युवा
ပြရအတုတ်တဲ့ပုဂ္ဂိုလ်တွေလည်းတရားပြမယ်ဆရာကိုမဆရာဘူးလားအမိဆိုတာဆရာအဲ့တော့နောက်တစ်ခုကပါလေလုံဆောင်ချက်လုံဆောင်ချက်ဆိုတာဝိရိယပဲဝိရိယဆိုတာတိကျပြောရင်တမာဝါယမအဲ့တော့တမာဝါယမဆိုတာသီလတမာတိပညာကိုကျင့်တာအဲ့တော့အမိတော့ရှိပါရဲ့လုံဆောင်ချက်မရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီဘိသေးလမ်းဆုံးကိုမရောက်နိုင်ဘူး ပညာသင်ကြားနေတဲ့ဆရာကောင်းတော်တွေ့ပါရဲ့ဒီစာရီကိုမကျက်ဘူးဆိုရင်သူကဘိသေးရဲ့ပညာတတ်ကြီးဖြစ်နေပါမလားဖြစ်ပါပါဘုရားအဲ့တော့အမိရှိဖို့လိုအပ်တယ်လို့လှုပ်ဆောင်ချက်ရှိဖို့ကမလိုအပ်ဘူးလားလှုပ်ဆောင်ချက်ကိုဝိရိယအတိအကျပြောရင်တမ္မာဝါယမအတိပဲဖွင့်ဆိုရင်သီလတမာတိပညာကိုကျင့်တာအဲ့တော့ဘုရားလက်ထက်ကိုလမ်းမျှော်ကြည့်အရှင်ဒီဝတ္တဖရာဒီဟုတော့အမိကောင်းမတွေ့ရဘူးလား အမိတော့တွေ့တယ်သို့သောပိဋကတ်ရေလှုပ်ဆောင်ချက်ရှိရလားသီလတမာတိပညာဘာတစ်ခုမှမကျင့်ဘူးနော်အမိတော့ရှိတယ်လှုပ်ဆောင်ချက်မရှိဘူးယဟန်တော့ယဟန်ပဲဒါရင်မဲ့နာမည်ဆိုးနဲ့ယဟန်ယုတ်ဆိုပြီးတော့ကြော်ကြားသွားတယ်ဒေဝတန်လို့ပြောလိုက်တာနဲ့ယဟန်ယုတ်ဆိုတဲ့နောက်ဆွဲနာမည်လေးကအလိုလိုပိဋကတ်ရေတီးပြီးသားပဲမို့လား အမိကောင်းတော့ရှိတယ်နော်လှုပ်ဆောင်ခြင်းမရှိလို့အရှင်သာရိပုတ္တရာဖရာဒီဟုသောအမိကောင်းနဲ့တွေ့တယ်တရားဓမ္မနဲ့ကျင့်ကြံကြိုးအားထုတ်တယ်ယဟန္တာဖြစ်သွားတယ်ရိုးရိုးယဟန္တာမဟုတ်ဘူးဓမ္မသေနာပတိတရားစစ်သူကြီးဖရာဒီဟုသောအမိလည်းတွေ့တယ်သီလတမာတိပညာဆိုတဲ့လှုပ်ဆောင်ခြင်းလည်းရှိတယ်ဒါကြောင့်ဘိသေးရဲ့အရှင်သာရိပုတ္တရာလို့ပြောလိုက်တာနဲ့တရားစစ်သူကြီး နောက်ဆွဲနံပါတ်လေးဘလောက်လားအရှင်ဒီဝဒကြတဲ့ဘိသေးရဟန်းယုတ်တဲ့အရှင်သာရိပုတ္တရာကြတော့ဟောတရားစစ်သူကြီးပညာအယမအတာဆိုသာသနာအာဇာနီပဲအရှင်မောကလန်လို့ပြောလိုက်တဲ့နဲ့ဩတကူကြီးတဲ့သာသနာအာဇာနီမထင်မြတ်တပါးပဲအလိုလိုသိလာတယ်အဲ့ဒါဘာကြောင့်လဲလှုပ်ဆောင်ချက်ရှိလို့ပါရှိလို့ဒါကြောင့်ဘိသေးရဲ့လှုပ်ဆောင်ချက်ရရေးမကြည့်ဘူးလား เจ้ามาจิตวิทากันเนี่ยสีสมานะကိုရှင်ပြီးတော့ကြီးလက်စီစမာနာဖရာတရင်တုံးเนี่ยဇေတုံအကြောင်းเนี่ยမရောက်ဘူးလားဖရာเนี่ยမတွေ့ရဘူးလားတို့တော့လှုပ်ဆောင်ချက်ရှိလားအဲ့တော့နောက်ဆွဲနံပါတ်လေးကပါလေမသိသားပဲစီစမာနာလို့ပြောလိုက်တာเนี่ยမိမယုတ်ဒီဝရက်လို့ပြောလိုက်တာเนี่ยယဟန်ယုတ်ပြီးတော့ဝိသากา ဖရာဒီဟုသောအမိကောင်းရတယ်တရားဓမ္မတွေကျင့်ကြံကြိုးကိုအားထုတ်တယ်စိတ်တက်ကလည်းမြင့်မြတ်တယ်အများကိုလည်းကူညီတယ်အစားချောက်တယ်ဘယ်အလူပဲဖြစ်ဖြစ်เจ้ามาကြီးဝိသကမပါရင်မပြီးဘူးတဲ့ဖရာဒီဟုသောအမိကောင်းရှိတယ်လို့လှုပ်ဆောင်ချက်ကောရှိဘူးလားဒါကြောင့်ဘိသက်ရဲ့ဝိသကလို့ပြောလိုက်တာနဲ့เจ้ามาကြီးเจ้ามาကြီးဆိုရဲနောက်ဆွဲနာမည်လေးဟာဘိသက်ရဲ့အလူလိုစိတ်ထဲမှာပေါ်လာတယ် အဲ့ဒါဘာကြောင့်လဲလှုပ်ဆောင်ချက်ရှိလို့အဲ့ဒီလှုပ်ဆောင်ချက်ကိုဘာပြောလဲဝိရိယအတိအကျပြောရင်သမာဝါယမဒီကနေ့တိတိကိုဆိုဘုရားကြီးကိုကျဉ်းညွန်နေကြတယ်ဘာကြောင့်လဲလှုပ်ဆောင်ချက်တွေကြောင့်ပရဟိတအလုပ်တွေလုပ်လိုက်တာအခုချိန်ထိဘိသက်ရေမနာသေးဘူး နောင်လဲနားမှာမဟုတ်ဘူးငါတို့အသေးမှနားမယ်ကွလို့ဒီလိုတပည့်တွေကိုရင်းရဲဝုန်းဝါပြောခဲ့ကိုကိုယ်တိုင်လဲလှုပ်တယ်လို့တပည့်တွေလည်းပဲအဲ့ဒီလိုလှုပ်စေခြင်းနဲ့တကြံပိသေးတယ်ဒီလိုကိုချွတ်ချော်ခဲ့တာနော်ငါတို့အသေးမှနားမယ်အဲ့ဒါဆိုဘုရားရဲ့ဝိရိယပါပဲအတက်ကတော့ကြီးနေပြီစိတ်တက်ကတော့နုပြိုနေသေးပဲ အကျွေးကတော့ရင်းနေပြီသို့တော့ဝိရိယကတော့အကုန်နေစေပဲခန္ဓာကတော့နည်းနည်းလေးရိုင်းနေပြီညှော်လင်းချက်တွေကတော့ရှင်းတန်နေတော့ပါပဲအဲ့ဒါဘာကြောင့်လဲလှုပ်ဆောင်ချက်ကြောင့်လှုပ်ဆောင်ချက်ကိုဝိရိယဒါဆိုရင်ပိဋကတ်ကြီးတရားဘယ်နှမျိုးရှိသွားပြီနံပါတ်၁ကစာကပေးတယ်ဘာဖြစ်လို့ပေးတာလဲ ပေးခြင်းလို့ကိုပေးလိုက်တာဘာဖြစ်လို့လှူတာလဲလှူခြင်းလို့ကိုလှူလိုက်တာ
Number one, Tessa. Go, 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 James, I did, I know. Was it this hollow calling? Hello, Magamu, the cuckoo. No? Go sit in my swell, and I'm going to look shut down, I'm a little. Okay, get ready, the Pogum Yadre. The guy, Uchiga, Nilan, Yatwabi. Go, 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 Bale, James, I did. I just tell my daughter, the Galoon, Lala, the Pure, Piago, Twan Lude, I get the Masson, I get Twan Lude, for paint the Masson, eh? Paint go, Twan Lude, for. เชื่อทุเรียบปกุศลมาดูพี่ออมันเลยเออเราสูญนะก็ไปเดี๋ยวนี้วันที่เดือนสามก็ยังใส่กันเลยก็เจ้าหน้าที่ดีมากกว่ามุกมาลุยเอาเนาะจริงจังจะเลยด่าจะเลยไปเพราะว่าด้วยหรือว่าด่าไปนับตั้งอาบาลเลยเป็นยาเส้นยาดงเดียเนาะเป็นอันเดียดวีมาเส้นยามาบุบเป็นอันเดียมาดวีกิงอาซา เซนียามาวิดาจูเรียบลาวเชเช่ตันเนจายเขวยามาเวพิสิโอจารีบลาวฉันดาฉันดาตันเนจายทากยามเวมาทาจิงเลยพี่รอจำมาอีเรียบลาวกองกองสิวารีบลาวเบเบิดได้สิวารีเนบลาวเบปัมบุปัมบุตันเนจายนายามาเวตันเนจาย ดียามาเวถ้ากูสิญญาเมตยาเวเนาะเอลูสิญญาไล่ไปได้ตะเกเรลกะรันสุวารีลกะรันตุ้ยวิสเวคามากูเยสิเทมาไม่ต้องดอดดอกกูคันในสิเดอาจารย์เลยจุติมิโรตุยทาลูเอรากอบาเปียวเลยปัญญาเราส่งนำไปเลียบาเลยวิริยะเตยะเป็นเนมิโยเยตันติสันติโรธรรมะตันตะตะกะระเมตีเนาะ เดชะเดโมดิติสังโฆอตังเวเปสะนาโตสติยัตตะจินปุคคุมาสะโกสะสะกะติละกังเดชะตะเดชะติละกังธัมโมสะปัญญาติละกังดิติสังวิริยะติละกังสะดุโรลิมะกุณโณติระมะดุติยันตุติอะติตันติยิสิจะเวกงี ตัวพวกเราเอริเดียลีมิวเนียมีสงเนปุกวาเปสานองตกรรมนาโตสติสุยิงเจโซรามสิบุอิติอิโตภะคะวาพุทโธเจ้ามาตะเกณฑ์พยาศีกรอมยัตติกะริติกังสวามะตุยไม่แจ้งดอมูแก่บาเปตะดี ทีนี้เนี่ยหัวใจอ่ะตัวนิพพยเรียกว่าสุเรติยาอิมาเรียนดีกงชุบปาบีเมตตาปุบีโรติยาติจายาอ๋ออารมณ์ไรสุจามีแต่ก็ว่าลงมายัตตาดาฉันตาโกเซยเมวาเซยคุบายันบีเกษเวยเยเยจาวาเซ องค์ตรงเสด็จชิบชิบมีสวาชิบชิบมีสวาตัตตวาตัตตวาฉันตากูสิทธิ์เมวาสิฉันตากูสิทธิ์เมวาสิอุปยัมปิอุปยัมปิเกษเวเกษเวเยเอจาวาสิ